ကျွန်တော်ရှာကြအောင်နော်နမောတတ္တလေးနမောတတ္တဘဂဝါသောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါသောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါသောအရဟတောသမ္မာသမ္ဗုဒ္ဓတ္တကောင်းမရှိပါမင်္ဂလာပါခင်ဗျာဒီနေ့ကျွန်တော်တို့32ချိန်32ပတ်မြောက်အဲဘိဓမ္မာတင်တန်းတင်းချို6ပိုင်းမှာပထမ3ပိုင်းရဲ့နောက်ဆုံးပေါ့ပကိန့်လေဒီနေ့ကျွန်တော်တို့စာပြီအဲပထမဆုံးဆိုတာဒီခန်းမှာကျွန်တော်တို့အသက်အရွယ်ကြီးတဲ့လူကောင်းအဖြစ်ကြီးတဲ့လူညာပညာအဖြစ်ကြီးတဲ့လူတွေကိုကျွန်တော်ရိုသေစွာဖြင့်ကာရဝပြုပါတယ်ကျွန်တော်နဲ့တက်တူရွယ်လူပုဂ္ဂိုလ်တွေလည်းလေးစားစွာဖြင့်နှုတ်ခွန်းဆက်သပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့ဟိုတင်တန်းလေးမစခင်ဟိုဝန္တာဆရာလေးရလေကျွန်တော်အောင်အောင်မြင်မြင်နဲ့ကျွန်တော်တို့ပြီးတော့တင်တန်းသားတွေရဲ့စူပေါင်းဆွန့်ကအလူကအခုတို့ဒီနေ့အများကြီးရတာပေါ့ဆရာတော်ကြီးပြောသလိုပဲကျွန်တော်တင်တန်းအပြီးတမှာတင်တန်းဆိုတာကမြတ်စွာဘုရားဟောကြားခဲ့တဲ့တရားတော်တွေကိုကသေချာချာလေ့လာသင်ယူခွင့်ရတယ်ဆိုတော့ကျွန်တော်တို့ကဘာဖြစ်သွားလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ခန္ဓာကိုယ်မှာပရိဘာဝိတာဆိုတဲ့ဓမ္မကျွန်တော်တို့ဓမ္မတတ်တွေနဲ့ထုံထွန်းနေတယ်အဲ့ဒါကြောင့်ကျွန်တော်တို့ပြီးဒီမှာသင်နေတာလေကျွန်တော်တို့ကဘုရားတရားကြီးဖြစ်တယ်ဓမ္မစီတီကျွန်တော်တို့ဓမ္မစီတီကိုတည်ထောင်နေတဲ့ပုံကိုယ်ကြီးဖြစ်လို့ကျွန်တော်တို့ကဘုရားတရားဓမ္မတွေလို့ပြောလို့ရပြီဘုရားကိုတည်ဆောက်တယ်ဆိုရင်အုံနဲ့တည်ဆောက်တဲ့စီတီအဲ့ဒါပြိဘောကစီတီဓာတုစီတီဓမ္မစီတီမှာကျွန်တော်တို့အမျက်ဆုံးပဲတဲ့အဲ့ဒါကျွန်တော်တို့ကအခုကဓမ္မစီကြီးတည်နေတဲ့ဘုရားတရားဓမ္မတွေလည်းဖြစ်သွားကြပြီအလူရှင်ဖြစ်တဲ့အတွင်းပြင်ကျွန်တော်တို့ဒီနေ့လုပ်လိုက်တဲ့ကုသိုလ်ကံကြောင့်ကျွန်တော်တို့ရဲ့ဘာဖြစ်လဲဆိုလို့ရှင်ဘန္ဓုဆိုတဲ့အမျိုးဖြစ်သွားတယ်အမျိုးကကျွန်တော်တို့အမျိုးမျိုးရှိတယ်လေဒီဆွေမျိုးဆိုတာကကျွန်တော်တို့ဟိုညာတပေါ့ညာတဘန္ဓုဆိုလို့ရှင်ဒါတွေးသားနဲ့ဆက်ဆက်ပြီးတော့ဖြစ်တဲ့အမျိုးဒါတော့ကျွန်မရဲ့ရောမဒါကျွန်တော်ရဲ့ရောက်ဖတ်ယူကိုမောင်မဝင်းခွဲဆိုတာဒါညာတဘန္ဓုနောက်တစ်ခုကကျွန်တော်တို့ကုဋ္ဌဘန္ဓုဆိုတာအမျိုးအနွယ်ပေါ့ကျွန်တော်တို့ကဗမာပြည်ကလာတဲ့လူတွေဆိုတော့တနေရာမှာတွေ့လေလို့ဟာဘယ်ကလာကျွန်တော်ရန်ကုန်ပါဆိုရင်စိတ်ထဲမှာဒါအမျိုးဖြစ်သွားတယ်အဲ့တော့ကုဋ္ဌဘန္ဓုဆိုတာကအမျိုးနောက်တစ်ခုကမျိုးတစ်ခုမှာလေကျွန်တော်တို့မန္တဗန္ဓုဆိုတာလည်းရှိပါသေးတယ်မန္တဗန္ဓုဆိုတာကမိတ်ဆွေတင်ငယ်ချင်းတွေအကူအညီလိုနေတဲ့အခါမှာတဲ့စိတ်ရောကိုယ်ပါကူညီတဲ့တကယ်ကိုတတ်နိုင်တော်ဘက်ကကူညီနေအဲ့ဒီလူကဆွေမျိုးဖြစ်သွားတယ်အရေးကြီးဆုံးကကျွန်တော်တို့ကနံပါတ်၄ရလေကျွန်တော်ကသိပ္ပဗန္ဓုတဲ့အတ္တပညာတွေကိုအတူတူလေ့လာသင်ကြားတယ်အထူးဖြင့်ရသော်ပြဟောကြားခဲ့တဲ့ပရိယတရားတော်တွေကိုအခုအတူတကွကျွန်တော်သင်နေသင်ယူကြတယ်လေ့လာကြတယ်ဆိုရင်ကျွန်တော်ကသိပ္ပဗန္ဓုဆိုတော့ကျွန်တော်ကအမျိုးတွေဖြစ်သွားတယ်အဲ့တော့အခုဒါကုသိုလ်နဲ့တခါထပ်ပြီးတော့ဆက်တော့ကျွန်တော်ကဘုရားတရားလည်းဖြစ်သွားအဲ့ဒီလိုဟာလေးကိုကျွန်တော်ကအမြဲတမ်းနှလုံးသွင်းမယ်ဆိုရင်ကုသိုလ်တွေကထပ်ခါရပါတယ်တဲ့ကျွန်တော်ပြောချင်တာကျွန်တော်တို့ကအခုဒီမှာကျွန်တော်ကပါရမီကိုဆက်လိုက်ပြီကျွန်တော်တို့ဓမ္မမိတ်ဆွေတို့ကမဲ့ဖို့နေပါမြောက်ဝိစာကြတန်တရာမှာကျင်လည်ကြအောင်မယ်ဆိုရင်တစ်ချိန်တစ်ချိန်မှာကျွန်တော်ကပြန်တွေ့ကြအောင်မှာဘာဖြစ်လဲကျွန်တော်ဆွေမျိုးဖြစ်သွားတယ်ဒိဗ္ဗဗန္ဓုအဲ့ဒီတော့ပြောချင်တဲ့အတိပ္ပယ်ကလေဆရာတော်ကြီးကနပြောတယ်ကျွန်တော်လေ့လာတဲ့အခါမှာအခုကပကိန်းပိုင်းကပြီးပြီဒီနေ့အရောက်ကပြီးပြီဆိုတော့အမှန်တော့ဒါအပြီးဒီမှာကကျွန်တော်အခြေခံလေးပဲရှိတယ်တကယ်အပြီးဒီမှာစတော့မှာကဝီထိပိုင်းကြာလို့ရှင်လာတော့မှာအဲ့ဒီကြာတော့မှာတိတ်ဆိတ်ဝင်စားကြလဲကောင်းအဲ့ဒီတော့မှာမြတ်စွာဘုရားရဲ့ဉာဏ်ပညာတို့အဲ့ရောမှကွာတိမှာအခုကကျွန်တော်ကကာကြီးခဝေလေးသင်နေရတော့ဩဒီနံပါတ်တွေကများလိုက်တာလို့ဆိုပေမဲ့လို့နည်းနည်းတော့စူးစမ်းပြီးတော့ကျွန်တော်တို့လေ့လာရတာပေါ့လေအဲ့လိုမှမလေ့လာရင်ရှေ့လျှောက်သွားမယ်ဆိုလို့ရှင်တော့နည်းနည်းခက်ခဲလာလိမ့်မယ်အဲ့တော့ကျွန်တော်ပြီးခဲ့တဲ့ဟာလေးတွေကိုပြန်ပြီးတော့ကကျွန်တော်ပေးတဲ့ဒီ CD လေးတွေ MP3 ဟာလေးတွေပြန်နားထောင်အားတဲ့အခါမှာ revision ပေးမယ်ဆိုလို့ရှင်တော့ရှေ့လျှောက်တင်သွားတဲ့အခါမှာအင်မတန်ဟိုလွယ်ကူသွားတာပေါ့အကယ်လို့အလိုမှဘောပဲနဲ့ကိုကတင်ယုံပဲလာပြီးနားထောင်လိုက်မယ်ဆိုရင်ရှေ့လျှောက်သွားလေဝေါ်ဟာရတွေကလည်းများလာမယ်နပတ်တွေကလည်းများလာမယ်နောက်ပြအဘိဓမ္မာရဲ့အစလာမဲ့ဝီထီပိုင်းကြတော့မှစတော့မှာ
ဆိုတော့အခုအားလေးကကျွန်တော်ကမေတ္တာရက်ခံကျင်တာလေကျွန်တော်စာမွေးဖြေတာမဖြေတာအသာထားပါအဲနည်းနည်းပါပါမိမိရဲ့ခန္ဓာကိုယ်ရမှာဒီစလုံးလေးတွေကရင်းနှီးသွားဖို့လေအဲ့ဒါလေးကျွန်တော်အရေးကြီးတယ်ဆိုတဲ့အကြောင်းလေးတင်ပြချင်လို့ပါအဲ့တော့အခုကျွန်တော်တို့သင်္นานကိုစတော့မယ်ဆိုတော့ပြီးခဲ့တဲ့ဘက်ကကျွန်တော်ဝိတ္ထုသင်္ကားမှာကျွန်တော်ပြီးွားတော့ဓမ္မမေဆွေခဏလေးကျွန်တော်ဒီဥစ္စာလေးပြန်ခေါ်လိုက်ပရင်တာလည်းကျွန်တော်တို့ပြေးကျင်တဲ့ဟာတွေကလောလောဆယ်ဟိုဥစ္စာလေးကျွန်တော်တို့နည်းနည်းလေးအနှောက်ယှက်ပေးနေတော့မရသေးဘူးဟောဒီနေ့ကဝိတ္ထုသင်္ကားဟာတဲ့ကျွန်တော်တို့ဒီမှာတရားတော်ကျွန်တော်လေ့လာခဲ့တာအခုစိတ်ပိုင်းနဲ့ပြီးသွားပြီကျွန်တော်စေတသိက်နဲ့ပြီးသွားပြီအခုကပကင်းဆိုတာကတော့ဒီစိတ်နဲ့စေတသိက်ကိုနှစ်ခုပေါင်းပြီးတော့ရောနှောပြီးတော့လေ့လာတာဒါကိုကျွန်တော်ကအပြီးတော်မှာစာမွေးပြင်မယ်ဆိုရင်ဒါပထမဆင့်ဒုတိယဆင့်ကြတော့ဘာတွေလာမလဲဆိုလို့ရှိရင်ကျွန်တော်ဝီထီအဲ့တော့မှစိတ်တွေဘလို့ဖြစ်လာတယ်ဆိုတာအဲ့တော့မှစိတ်ဝင်စားကြကောင်းတာဒီကနေပြီးစမယ်ခက်ခဲလဲခက်ခဲလာဒီကနေကျွန်တော်စဝီထီပြီးလို့ရှင်ဝီထီမဟုတ်တဲ့ဝီထီမရှိတဲ့ဟာအဲ့ဒါတော့ဘာလဲဆိုဘုံနေပေါ့ဒီလူဘုံနတ်ဘုံအဲ့တော့မှဓမ္မမစ်ရှင်တို့ကျွန်တော်32ဘုံကိုဘာဖြစ်လို့ဒီလိုခေါ်ရတယ်ဘာဖြစ်လို့ဘယ်လိုဒီလိုရောက်ကြရတယ်ဘာကြောင့်ကျွန်တော်အပယ်လေးပါသွားရတယ်အဲ့ဒီမှာဝီထီမဟုတ်ဆိုကြောက်ရရလဲကောင်းတယ်အဲ့ဘုံကြောင်းကျွန်တော်သင်ရမယ်နောက်ပြီးတော့မှရုပ်ပိုင်းဆိုတာအဲ့ဒီစိတ်နဲ့ယုံနဲ့ကိုကျွန်တော်နားလည်သွားပြီဆိုလို့ရှိရင်တရားအထုတ်တဲ့အခါကျတော့အမ်ပတန်ကိုအထိုးရှိသွားတာလေအခုကကျွန်တော်တပိုင်းမြောက်ဆရာကြီးပြောလို့ဟောယုံပိုင်းမပြီးတော့သူကျွန်တော်တို့ဘာမှစားရပဲတိတ်မမေးဘူးအဲ့ဒီဒုတိယပိုင်းကတော့ဒီလိုဒါကျွန်တော်ဒုတိယပိုင်းတတိယပိုင်းကျတော့ကျွန်တော်ကဘာခေါ်မလဲဆိုလို့ရှိရင်သမုတ်စီဒီအရိုစုပေါင်းပြီးတော့ကျွန်တော်ပြန်ပြီးတော့လေ့လာတယ်နောက်ပြီးတော့ပစ္စည်းပိုင်းဆိုတာအဲ့ဒီတော့မှပဋိစ္စသမုတ်ပတ်တို့ကျွန်တော်ပဋ္ဌာန်းလို့ဆိုတော့ဒီမှာလာမယ်ပြီးတဲ့အခါကျွန်တော်ကကမ္မထံဆိုတာအဲအနှစ်သာရတော့ဒီမှာရှိတာပေါ့အဲတော့ရှေ့ရဟာဒီအကုန်လုံးသင်လာပြီးတဲ့အခါကျတော့တရားအားထုတ်တဲ့အခါမှာကိုယ်ပါကိုယ်အဲဒါ guide လုပ်ပြီးတော့တရားအားထုတ်လို့ရသွားပြီအဘိဓမ္မာကိုသင်လိုက်တဲ့ပုဂ္ဂိုလ်တည်းတဲ့သူနီးသူဟန်နဲ့သူ့အတူတရားအားထုတ်သွားပြီဘယ်လမ်းအမှန်နဲ့ဘယ်နည်းအမှန်နဲ့ဘယ်လိုကျင့်ရမလဲဇန်ကိုလိုချင်လဲဒီမှာအကုန်ပါပြီသမထပဲသွားဝိပဿနာကိုလာခြင်းနဲ့ဒီတိသူကသောတာပန်ရောက်တဲ့အဆင့်ထိအောင်ဆိုတင်သွားတာဆိုတော့အဲဒီဟာကတော့အနှစ်သာရပဲအဲ့ဒါကတော့ကျွန်တော်တတိယပိုင်းဒီလိုကျွန်တော်သွားလေအခုဆိုကျွန်တော်ကပထမပိုင်းမှာအခုပကင်းကိုကျွန်တော်ကရောက်နေပကင်းလောက်ကိုရောက်ပြီဆိုတော့အမှန်ကတော့ဓမ္မမေဆိုလို့ဆာမမဖြစ်ဘူးဆိုတာလေဖြစ်မယ်ဆိုလို့ရှိရင်ဓမ္မမေဆိုတာအေးစေးအောင်ပဲဘာလို့ဆိုအခုကျွန်တော်ဒီမှာကျွန်တော်သင်ပေးနေတာတွေကလေအပြီးဒီမှာတင်းကြိုကိုးပိုင်းထက်ကိုအပြီးဒီမှာဂုံတုတန်းထိတွေဟာကျွန်တော်ပတ်သွားတာကျွန်တော်တို့အခုမြတ်စွာဘုရားကဘိဓမ္မာကိုဟောတဲ့အခါမှာကျွန်တော်နီးတဲ့အမျိုးမျိုးရှိတယ်ဝိထာရမြတ်စွာဘုရားကဘိဓမ္မာအကျယ်ကိုတာရိန္ဒနတ်ပြည်မှာပဲဟောတယ်ကျွန်တော်တို့လူတွေကမလိုက်နိုင်လို့ဒါကကျွန်တော်တို့နတ်ပြည်မှာပဲမြတ်စွာဘုရားကိုယ်တိုင်ဟောတာသုံးလားတည်လေအဲဒီမှာဟောခဲ့တဲ့မာတိကခေါင်းစဉ်လေးတွေကိုရှင်သာရိပုတ္တရာကိုပြောလိုက်တယ်အချင်းလေးတွေပဲဒါရီပုဒ်ရာငါဖျားတော့ဒီနေ့တာရင်းသားမှာဒါရီတာရီတာရီရာနေခေါ်ခဲ့တယ်ဆိုအဲ့တော့မှအဲ့ဒီဟာအကျဉ်းဆုံးနဲ့ဒါအကျဉ်းဆုံးအဲ့တော့ကျွန်တော်တို့ကဒါကိုလည်းကျွန်တော်လေ့လာလို့မရဘူးအကျဉ်းဆုံးကြောင့်လည်းနားမလည်ဘူးကောင်းစဉ်တွေပဲဆိုတော့အဲ့တော့ရှင်သာရိပုတ္တရာပါလဲဆိုလို့ရှိရင်ကျွန်တော်တို့မကျင်းမကျဲဆိုရဲနာတိသင်္ခေပအကျဉ်းဆုံးလည်းမဟုတ်နာတိဝိထာယအကျယ်လည်းမဟုတ်အဲ့ဒါကိုရှင်သာရိပုတ္တရာကဒီမာတိကာလေးတို့ကိုပေးဆိုပြီးတော့ရှင်သာရိပုတ္တရာဒီကျွန်တော်တို့လင်းတို့သား900ဖြစ်ခဲ့ဘူးတဲ့ပုဂ္ဂိုလ်တွေအခုတော့ယဟန်နေဖြစ်နေတော့အဲ့ဒီပုဂ္ဂိုလ်တွေခေါ်လိုက်တဲ့ဟာကနာတိသင်္ခေပနာတိဝိထာယဆိုမကျင်းမကျဲအဘိဓမ္မာဆိုကျွန်တော်ကဖြစ်လာတယ်အဲ့ဒီအဘိဓမ္မာမှာမှကျွန်တော်ဟာတော့မဟုတ်ဆရာဟာတယ်။ Okay, ta. နေတေတာ
အဲ့ဒီမချင်းမချင်းအပြီးတမာကိုအခုကျွန်တော်လူသားတွေတင်ကြတယ်ဒါကိုလည်းကျွန်တော်မသိဘူးကျေကိုလည်းတင်လို့မရမချင်းမချင်းနာတိတင်ကအဲ့ဒီဟာကိုကျွန်တော်တို့ကနှစ်ခါထပ်ပြီးတော့ပိုင်းလိုက်တယ်ဥဒေသဆိုတာအချင်းအဲ့ဒီဟာကိုထပ်ပြီးတော့အဲ့ဒီဥဒေသနောက်တစ်ခါအကျေကြတော့နေဒေသအဲ့ဒီဥဒေသအချင်းထဲမှာမှာထပ်ပြီးတော့နှိမ့်ချလိုက်တယ်လက်တန်းကထာဆိုတာ လက်တန်းလေးတော့ပဲရှိတယ်အဲ့ဒါကိုကျွန်တော်တင်တာပြီးဒီမှာထပ်သင်္ဃာဟာတော့ကျွန်တော်ကဘယ်စတိတ်ဆိုရောက်နေတယ်ဆိုတာလေးကိုကျွန်တော်သိအောင်လို့လေအဲ့တော့အပြီးဓမ္မထာသင်္ဃာဟာတာကရှင်အနုရုဒ္ဓါကကျွန်တော်တို့သူ့ရဲ့ကျောင်းတကာကြီးနံပါတ်ပြောလို့အရှင်ဘုရားအဲ့ဒီအပြီးဓမ္မတွေကိုတပည့်တော်သင်လို့မရဘူးလားတပည့်တော်အဲ့ဒါဆိုလို့ရှင်သင်လို့ရပါတယ်ဒါပေမဲ့တပည့်တော်တော့ပြင်းနေဗျာ
ကျွန်တော်တို့ကဗမာပြည်ကလက်တန်းလောက်ပြီးပဲရှိသေးတယ်အဲ့ဒီကနေထပ်ပြီးတော့ကဓမ္မမေရှင်တို့ဆက်ပြီးတော့လုပ်မယ်ဆိုလို့ရှိရင်အဘိဓမ္မာပါဝနီဆိုတာရှိသေးတယ်အဲ့ဒါကတော့ဂုံတုဒံအဲ့ဒီဂုံတုဒံမှာအဘိဓမ္မထပါဝနီဆိုတာအဲဒီဟာတဲ့ကိုသူကနည်းနည်းကျေသွားပြီကျေသွားလို့ဒါလည်းပြီးသွားပြီလို့ အဘိဓမ္မာကိုအကျယ်လေ့လာခြင်းပါတယ်ဆိုတော့ဒါကိုသွားတဲ့အခါကျတော့ဒီဥစ္စာကြတော့ကျွန်တော်အာဂုံလဲဆောင်ရတယ်ရေးပြီလဲလုပ်ရတယ်အဲ့ဒီဟာလေအဲ့တော့အရှင်းကြီးကအဲ့လိုသွားတယ်ဆိုတော့ကျွန်တော်တို့ကအဘိဓမ္မာထသင်္ဃာလေးကိုသင်နေတဲ့အခါကျတော့ဘာနံပါတ်တရားတော့များလေတဆိတ်တရားရှုပ်လေတာအဲ့တော့တကယ်တမ်းရှင်ကြည့်မယ်ဆိုလို့ရှိရင်ဘာမှမဟုတ်သေးဘူးဆိုတော့အဲ့ဒါလေးကိုသင်တန်း
ရှင်လည်းအများအားပါတယ်လေအဲ့ဒီပဋိသင်္ဗိဒဉာဏ်၄ပါးနဲ့ပြည့်စုံတဲ့ယူယဟန္တာမဟုတ်တော့အဲ့ဒီယဟန္တာဖြစ်သွားအဲ့ဒီပဋိသင်္ဗိဒဉာဏ်၄ပါးဆိုတာဘာလဲဆိုတော့နောက်ဆုံးယဟန္တာဖြစ်မဲ့ဘဝကြာလို့ရှိရင်တဲ့ကျွန်တော်တို့တွေကဒီပါဠိဘာသာတွေကိုသင်စရာမလိုပဲအလိုလိုတတ်သွားတဲ့ယဟန္တာအဲ့တော့သူကပဋိဟောနေမှာပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ဟောနေပေါ့နိရောဓိပဋိသင်္ဗိဒဆိုတာအဲ့ဒါကကျွန်တော်တို့ကပြောချင်တာပြောအကုန်ကျွန်တော်တို့ကသိတယ်အတိတ်ပဲနားလေပြီးတဲ့အခါကျတော့ဓမ္မပဋိသင်္ဗိဒဆိုတာအဲ့ဒီပါဠိစကားတွေရဲ့ grammar တွေရေးပုံရင်းတွေလည်းအလိုလိုတတ်သွားတယ်အဲ့တော့ oh sorry ဒီမှာကကျွန်တော်ကအထဆိုတာအာထပဋိသင်္ဗိဒအဲ့ဒါကအနက်နံပါတ်1နံပါတ်2က grammar နံပါတ်3ကနိရုတ်တိဆိုတာကအဲ့ဒီစကားကိုပြောနေတဲ့ local language တွေလည်းတတ်သွားတယ်တဲ့အလိုလိုလေဆိုလိုတဲ့သဘောကမြတ်စွာဘုရားလက်ထက်မှာမြတ်စွာဘုရားအိန္ဒိယစကားပြောတယ်တပုဒ္ဒနဲ့ပလိကဗမာပြည်ကသူတို့ကကလားစကားမှမတတ်တာတပုဒ္ဒနဲ့ပလိကမြတ်စွာဘုရားကိုကြိုက်တာပြောမြတ်စွာဘုရားအကုန်နားလေမြတ်စွာဘုရားလည်းပါဠိလိုပြောတပုဒ္ဒနဲ့ပလိကဘာမှနားမလဲမြတ်စွာဘုရားကုန်တကိုးချောက်အကုန်နားလေအဲ့တော့ကျွန်တော်တို့ကအဘိဓမ္မာသိပြီဆိုရင်နောက်ဆုံးကျွန်တော်တို့ယဟန္တာဖြစ်မယ်ဆိုရင်အဲ့ဒီဟာတွေအလိုတက်သွားတာပါဠိဘာသာတွေသင်စရာမလိုဆုလပန်လိုဘဟိုနေ့ကကျွန်တော်တို့ပြောခဲ့တယ်အလိုလိုပါဠိတွေတက်သွားတယ်အလိုလိုလည်းရေးတက်သွားတယ်အလိုလိုလိုကယ်လန်ဂွေ့ဂျ်လည်းသူအကုန်တိသွားတယ်တဲ့အဲ့တော့ပဋိသင်္ဗိဒဉာဏ်၄ပါးနောက်တစ်ခုကပဋိဘာဝနီဆိုတာဓာတိ၃ခုစလုံးအကုန်ခြုံပြီးတော့ကျွမ်းကျင်တဲ့ဟာဆိုလိုတဲ့သဘောကတော့ကျွန်တော်တို့ကအခုအပြိဓမ္မာသင်္ကာဒါလေးကိုလုပ်နေတာအဲ့ဒါတော့မှကျွန်တော်မပြီးသေးဘူးဒီဟာတော့မှဒီလောက်ပဲရှိသေးတယ်ကျွန်တော်ဒီနှစ်ဆင့်သွားရအောင်မယ်အဲ့တချို့ကမေးတယ်ဘယ်တော့ကြာအောင်လဲတဲ့ဆိုတော့ကျွန်တော်တို့သွားပုံသွားနေနေဆိုတော့တစ်နှစ်တော့အနည်းဆုံးကြာအောင်မယ်။ဘာလို့ဆိုတော့ကျွန်တော်ကနားလည်အောင်တင်တာ။ဟုတ်ကျွန်တော်ကစာမမရှိဘူးဆိုတော့အဲ့တော့ဒီလာမဲ့2020ထိအောင်တော့ကျွန်တော်ကဒီမှာပြင်းမယ်လို့တော့ယူဆရတယ်ပေါ့လေ။အဲ့ဒါပြီးသွားပြီဆိုလို့ရှိရင်ဒီမှာမေးဆိုလို့ကိုယ့်အကူစာရင်းလေးလာပြီးတော့စာမဖြေမယ်ဆိုရင်တော့အဲ့ဒီမေကွန်လေ့ကျင့်ခန်းဆောက်ပြီးဝယ်ပြီးဖတ်လိုက်အေးအေးအောင်နေ။အဲ့ဒါကျွန်တော်ကအာမခံရတယ်။အဲ့ဒါတော့ဒီပိုင်းတော့ထားတော့အဲ့တော့ကျွန်တော်တို့ဒီနေ့ပကိန်းပန်းကိုစအဲ့တော့အခုသိအောင်လို့အချင်းအားဖြင့်ဩအပြီးဒီမှာဆိုဒီလိုပါလားဆိုတာလေအဲ့တော့အချင်းဆုံးကလည်းကျွန်တော်ကတင်လို့မရဘူးအချင်းဆုံးကလည်းမရတော့မချင်းမကျဲဟာကိုတင်တယ်မချင်းမကျဲမှာထက်ကအချင်းနဲ့အချင်းထပ်ပြီးတော့ရှိတယ်အဲ့ဒီအချင်းတွေကမှတခါအနှစ်ချုပ်ထားတဲ့ဟာလေးကိုကျွန်တော်ကတင်နေတာပြီးဒီမှာတော့တင်ကအဲ့ဒါပြီးတဲ့အခါကျတော့အပြီးဒီမှာတော့ဘာဝနီပြီးဒီမှာကွန်ပျူတာအဲ့ဒါတွေပြီးလို့ရှင်တော့အပြီးဒီမှာအချဲကြတော့သူကချမ်းစာအုပ်တွေကိုအဲ့ပါဠိတော်တွေကိုအာဂုံချက်နောက်ရေးဖြည်းကျွန်တော်တို့ဓာတ်ရုပ်နေကြတာလေအဲ့တော့တစ်ဖြည်းဖြည်းနဲ့ကျွန်တော်တို့ကတစ်ဆင့်တစ်ဆင့်သွားမှာပေါ့အဲ့တော့ကျွန်တော်တို့ကပကိန်းပိုင်းကိုဒီနေ့ကနေကျွန်တော်ကစပြီးတော့ပြောလိုက်ရင်တော့ဒီတော့ဖြစ်သွားပါပြီ
တော့ကျွန်တော်ကဒီနေ့ဝေဒနာအကြောင်းကိုနောက်ဆုံးခန်းဒီပကိမှာလေကျွန်တော်ကပြောလာခဲ့တာအဲဝေဒနာဟေတုကိစ္စဒွါရအာရမဏဝိထုတဲ့ဟုတ်လားနေ့၄၆ဟုတ်ကဲ့ဒါတွေပြီးသွားပြီကျွန်တော်ကလေဓမ္မမေစရအခုသင်ပြီးတော့ပြောပြနေတာနံပါတ်တွေများတယ်မလားဟိုမှာ1 5 7 6 8 9 20 5 6အားအဲ့ဒီနံပါတ်တွေရှုပ်တယ်အဲ့ဒါတွေကတော့ theory အနေနဲ့သိဖို့ပဲလာမယ် apply အပြည့်ဒီမှာအဲ့ဒီဝိထုပြီးလို့ရှိရင်ဒီဟာဒီပုံမှာခြုံပြီးတော့တရားအထုတ်တဲ့အခါမှာအဲ့ဒါလေးတွေဒီနေ့ကျွန်တော်ပြောသွားမှာဝေနာရဲ့အာရမဏရဲ့ဝိထုရဲ့တရားအထုတ်တဲ့အခါဘယ်လိုအသုံးချတယ်ဆိုတော့ကျွန်တော်ကပြောပါအမိဒီမှာရိုးရိုးတင်မယ်ဆိုလို့ရှိရင်ဝေနာဟေတုကိစ္စဒွါရအာမနာဝတ္ထုတွေပြီးပြီးနံပါတ်တွေရှင်းပြပြီးပြီး definition တွေပြောပြီးဆိုပြီးသွားတယ်ကျွန်တော်ကအဲ့မှာမရဘူးအဲ့ဒီကျွန်တော်သင်လိုက်တဲ့ဒီနံပါတ်တွေဒီ definition တွေကိုမူတည်ပြီးတော့ဘယ်လိုတရားအထောက်ရမယ်ဆိုတော့ကျွန်တော်ကအဲ့မှာပြောမှာအဲ့ဒါမှကျွန်တော် apply ပြီးဒီမှာဖြစ်မှာလေနှမလို့ကျွန်တော်ကစာရည်ပဲတက်တက်ဖြစ်မှာအဲ့တော့အသားလေးထားလိုက်ပြီးတော့ကျွန်တော်ကဝတ္ထုသင်္ကဟာကိုပြောတော့ဝိထုဆိုတော့ဝဟာရတွေကျွန်တော်ကစပြီးတော့ပြောတော့မယ်ဓမ္မမိတ်ဆိုတော့အဲ့ဒါလေးတော့ရထားပြီးဖြစ်နေဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဝေဒနာလို့ဒီဒီဝိထုလို့မပြောခင်ကျွန်တော်က definition ကိုအရင်နားလည်မှာအပြီးဒီမှာကိုသင်တဲ့အခါမှာအဓိကနှစ်ချက်ပဲ definition ကိုကောင်းအောင်နားလည်ရမယ်နံပါတ်တွေကိုတွက်တက်ချက်တာအဲ့လောက်ဆိုတည်သွားပြီလေအဲ့ဒါသဘောတရားတွေအဲ့တော့ကျွန်တော်ကဓွာရကိုကျွန်တော်အရင်ကပြောခဲ့တယ်ဓမ္မမိတ်ဆိုတော့မှတ်မိပါဓွာရဆိုတာဟာတကားပေါက်တကားပေါက်ကအလုတ်ကအဝင်ထွက်ရှိတယ်ဟုတ်ပြီကျွန်တော်အဲ့လောက်ပဲပြောခဲ့တာဒါပေမဲ့လို့အခုတဆင်ပြီးတဆင်တက်လာတယ်ဒွါရရဲ့ definition နောက်တစ်ခုရှိသေးတယ်ဘာဖြစ်လို့ကျွန်တော်ကအဲ့လိုမပြောသလဲဆိုတော့တခါတည်းစုပြုံအောပြီးတော့ပြောချလိုက်လို့ရှိရင်ခေါင်းကြီးရှုပ်သွားမှာစလို့အဲ့တော့ကျွန်တော်ကသိသွားပြီဟောဒွါရဆိုတာနှစ်ခုဒွါဆိုတာနှစ်ခုဒုရောဒွါရောဒွေရောဆိုတာနှစ်ဆိုတော့သိသွားပြီအဲ့တော့ကျွန်တော်ကနားလေးရင်အောင်ရင်လှုပ်လိုက်တယ်တကားရဲ့အတိတ်ဘက်ကဒီတကားဘက်ကိုဝင်မယ်ထွက်မယ်ဆိုတဲ့ကိစ္စနှစ်ခုလို့လို့ဒွါရလို့ခေါ်ပါတယ်ဒီတော့ပဲကျွန်တော်တည်ထားခဲ့တယ်အဲ့ဒါနားရင်သွားပြီဟိုနားရင်တော့မှတစ်ခါထပ်ပြီးတော့ကျွန်တော်ကပြောတော့မှာဘာပြောလဲဆိုတော့နောက်နောက်သောစိတ်တို့ကြီးဖြစ်ရဖြစ်ကြောင်းကိုလည်းလမ်းဖွင့်ပေးခြင်းကြောင့်ဒွါရလို့ခေါ်တယ်ဩအဲ့ဒါလေးကျွန်တော်ပြောပြတော့ဥပမာအားဖြင့်ကျွန်တော်ဒါနည်းနည်းလေးဟိုတော့ဝီချီပိုင်းကနည်းနည်းပါသွားတယ်တီနာတာပါစာသနာဘူးဆိုတာလေကျွန်တော်အဲ့ဒါနောက်အပတ်ဒီမှာကျွန်တော်ကအဲ့ဒါကိုသင်ရမှာဒါဇောဘိုးစာရဲ့ကျွန်တော်တို့ဝိသိစိတ်တည်းရဲ့ကျွန်တော်တို့အစဉ်ပေါ့အဲ့ဒါကိုကျွန်တော်ကဘဝင်လို့ခေါ်တယ်ဒီနာတာဆိုတာအတိတဘဝင်ဘဝင်ကုသလနာဘဝင်ကုပစ္စေတပစ္စဒွါရဝိသံစိတ်ဒါသက္ကုဝิญဉ်သောတာဝิญဉ်ကာဏဝิญဉ်စေမဝิญဉ်ကာယဝิญဉ်တံပတိစိတ်တန်တိရဏဝိုထောဇောတရာယောတရာယောကနှစ်ခုဒါကဝိသိစိတ်အဲ့ဒါလေးတော့ကျွန်တော်ကမှတ်နေအောင်ကြက်ထားရအောင်ပြောညင်တဲ့အတိပ္ပယဒွါရဆိုတာဟာတဲ့ तू ကစိတ်တည်းရဲ့ဝင်တာထွက်တာကိုလည်း तू ကလုပ်တယ်အပြင်တဲ့ဒီမှာထပ်ပြီးတော့ definition တကူကနောက်နောက်သောစိတ်တို့ကြီးဖြစ်ရဖြစ်ကြောင်းကိုလမ်းဖွင့်ပေးခြင်းကြောင့်ဒွါရလို့ခေါ်တယ်အဲ့တော့ဒီမှာကျွန်တော်ကအဲ့ဒါလေးနဲ့ပြချင်တယ်ဒီဘဝင်လေးကိုပဲအကြည့်ဒါကိုကျွန်တော်ကဘဝင်မှာအပိုင်းသုံးပိုင်းပိုင်းလိုက်တာပေါ့ဘာဖြစ်လို့အတ္တဘဝင်ဘာဖြစ်လို့ဘဝင်ကုသနာဝင်ပေးစတာခေါ်တယ်ဟိုတခါတော့ကဟလာအာယုန်လေးတစ်ခုကလာတိုက်ပြီမလို့တော့ချက်ချင်းဖြစ်တာမဟုတ်ဘူး။ဘာလို့ဆိုတော့ဘဝင်ဆိုတာငင်းငင်းလေးနေနေတာဝိသိစိတ်ကဒီလိုလိုလာတော့လှုပ်ရှားသွားရမယ်။လှုပ်ရှားပြီးတော့ညက်သွားမယ်။နောက်တော့ပြီးလို့ရှိရင်ဘဝင်ဖြစ်မယ်။နောက်တစ်ခါကြားတဲ့စိတ်တစ်ခုဖြစ်တယ်ဒီလိုဖြစ်လာမယ်။နောက်ဒီလိုသွားတော့ဘူး။အဲ့တော့ဘဝင်ကိုကျွန်တော်သုံးပိုင်းပန်းလိုက်တယ်။အတ္တဘဝင်ဝင်ကုသလနာဝင်ကုပိစိတာ။အဲ့တော့ definition အရာစိတ်တွေကိုဝင်တာထွက်တာကိုလည်းဖြစ်စေရမယ်။နောက်နောက်သောစိတ်တွေကိုလည်းဖြစ်စီမှသူ့ဒွါရလို့ခေါ်တယ်။အဲ့တော့ဒီမှာကြည့်ရင်ဘဝင်မှာအတ္တဘဝင်ဘဝင်ကုသနာဘဝင်ကုပစ္စေတမှာအဲ့ဒီဘဝင်ကုပစ္စေတကိုပဲကျွန်တော်တို့ကဒွါရဟောဒီမှာတော့ကျွန်တော်မနောဒွါရဒါမှမဟုတ်ဒွါရလို့ပဲခေါ်တယ်တဲ့။ဘာဖြစ်လို့လဲဆိုတော့သူကလည်းဘဝင်ပဲသူကလည်းဘဝင်ပဲအတ္တဘဝင်ဘဝင်ကုသနာဘဝင်ကုဆိုတာဒါရီကဘဝင်နေပဲဒီဘဝင်ကုပစ္စေတကိုပဲမနောဒွါရလို့ခေါ်တယ်ဘာဖြစ်လို့ဘဝင်ကုသလနာကိုဒွါရလို့မခေါ်တလဲသူ့နောက်မှာလဲဟာလာဒီစိတ်တွေဖြစ်တာပဲဒါပေမဲ့လို့တောင်းကျင်တဲ့အတိတ်ပဲကတဲ့ဒီမနောဒီဘဝင်ကုပစ္စေတကြတော့
သူ့ရဲ့အနောက်မှာဝိသိစိတ်အစဉ်ကိုဖြစ်အောင်လို့သူကခွင့်ပေးလိုက်တာဒါကြောင့်လို့သူ့ကိုကျွန်တော်မနှောထွာတာပဲခေါ်ပြီးတော့ဒီရှေ့ကနှစ်ခုကိုမနှောထွာတာမခေါ်တော့ဟောဒက်ဖီနီရှင်းညာကိုနေ့ကပြောခဲ့တယ်ဒီကျွန်တော်တို့တက္ကသိုလ်အဝင်ထွက်ကိုလုပ်ပေးတယ်ဟုတ်တယ်အဝင်ထွက်လုပ်ပေးတယ်ဒါပေမဲ့လို့ဒီသုံးခုမှာကျတော့အဲ့ဒီဘဝင်ခုပစ္စည်းတာတစ်ခုကိုပဲမနှောထွာတာခေါ်
ဒီစိတ်အစဉ်ကိုဖြစ်စေနိုင်တဲ့အခွင့်အလမ်းကိုပေးတဲ့အတွက်ကြောင့်သူ့ကိုကျွန်တော်တို့ကမနောဒွါရလို့ခေါ်တယ်။ထို့အတူပဲဒီစိတ်သံတိဆိုင်ကြည့်သူလက်ဒီလိုပဲတကယ်တမ်းကောမယ်ဆိုရင်သူလက်မနောဒွါရပဲခေါ်လို့ရတယ်ဒွါရလို့ခေါ်လို့ရ။ဘာဖြစ်လို့ဆိုသူ့ရှေ့ရာစိတ်တွေလည်းအဝေနာရှိတယ်ထွက်တာရှိတယ်သူ့နောက်မှာလည်းဝိသိစိတ်အစဉ်ကိုဖြစ်စေခြင်းလို့အကယ်တမ်းပြောမယ်
ဒီဖြစ်ရဖြစ်ကြောင်းကိုလမ်းဖွင့်ပေးခြင်းကြောင့်ဒွါရဟုခေါ်ပါသည်တဲ့ဆိုတော့ definition နှစ်ခုဒွါရဆိုကျွန်တော်သိလာပြီအဝင်အထွက်ကိုဆိုတဲ့ကိစ္စနှစ်ခုကိုလည်းပေးရမယ်သူ့ရဲ့အနောက်မှာလည်းနောက်နောက်ဖြစ်လာမယ်စိတ်ကအစင်တွေကိုဖြစ်စေတဲ့အခွင့်အလမ်းပေးတဲ့အတွက်ကြောင့်သူ့ကိုမနောဒွါရလို့ခေါ်လိုက်တာပါဆိုတော့ကျွန်တော်သိပါအဲ့တော့အဲ့ဒါအခုမှပြောတာကဒီကျွန်တော်တို့ဒ
မှသိတာအခုမှကျွန်တော်ပြောတာကနောက်ပိုင်းမှဝေချိလာမှာဆိုတော့အစိုးရကဘာလို့ကျွန်တော်တို့မပြောလဲပြောလိုက်လို့ရှိရင်ရှောက်ကုန်မယ်လေအဲ့တော့တဖြည်းဖြည်းဖြည်းနားကျင်အောင်အရင်လုပ်ပြီးတော့ခင်ဗျာ deep definition ဆိုပို့ပြီးတော့ကောင်းထဲမှာမှတ်မိတာအဲ့လိုလေဒါဖြစ်ရင်ကျွန်တော်တို့ကတမျိုးရှိတယ်ဒွာရီကဒွာရီကကြတော့ definition က3ချက်ပါတယ်စိတ်စေတသိက်တို့ရဲ့ဝင်ရထွက်ရကိုလည်းသူကဖြစ်စေတယ်ဟုတ်ပြီနောက်နောက်သောစိတ်တို့ဤဖြစ်ခြင်းကိုလည်းဖြစ်စေတယ်အဲ့ဒီဒွာရမှာပဲတဲ့စိတ်စေတသိက်တို့ဖြစ်ပေါ်ခြင်းဒီလီရှိပါကဒွာရိကလို့ခေါ်တယ်အဲ့တော့ဒွာရနဲ့ဒွာရိကမတူတော့ဘာဖြစ်လို့လဲဆိုတော့ဥပမာအဖြစ်နဲ့သူကကြည့်ပါတဲ့ဒီတန်တိရဏဒီတန်တိရဏတမ်နေဆိုင်ကိုဟောဒီမှာတန်တိရဏလေးကိုကြည့်တယ်တန်တိရဏဆိုတာဒီဟာလीအဲ့တော့ရှိကပြဆတော်ရဝိဇန်စေစကုဝိညာဉ်စေတံပြိဆိုင်ဆိုလဲဝင်တော်လဲသူကလက်ခံလိုက်တယ်သူ့ရဲ့အနောက်မှာလည်းပဲဘုံဖောတို့ဇောတို့တရားရင်တို့ဖြစ်စေနိုင်တဲ့ကြောင့်သူ့ကိုခေါ်မယ်ဆိုရင်ဒွာရလို့လဲခေါ်လို့ရတယ်ဒါပေမဲ့လို့သူ့ကိုဒွာရိကလို့ခေါ်တယ်တဲ့ဘာဖြစ်လို့လဲဆိုတော့သူကခွင့်ပေးရုံနဲ့မဟုတ်ဘူးတန်တိရဏရဲ့အလုတ်ကဓမ္မမိတ်ဆိုလို့ဒီကိစ္စမှာလေတန်တိရဏဘာလို့လဲကျွန်တော်ပဋိသင်္တေဘဝင်သုတိပြီးတော့သူကတန်တိရဏကိစ္စလည်းလုပ်တယ်တရားယုံလည်းလုပ်တယ်ဒါကြောင့်သူကငါးကိစ္စကိုသူကလုပ်တယ်တခါတည်းရန်တရားယုံကိစ္စကိုသူကလုပ်တယ်တခါတည်းရန်တန်တိရဏကိစ္စကိုလုပ်တယ်တခါတည်းရန်ကြလို့ရှိရင်ပဋိသင်္တေဘဝင်သုတိဆိုတဲ့ကိစ္စတွေမှာလုပ်တော့သူကိုယ်တိုင်ကကိစ္စ၅ခုလုပ်တယ်သူများတကာကိုလည်းဝင်တာလက်ခံတယ်နောက်ပိုင်းမှာလည်းစိတ်တဲ့အစင်တွေကိုဖြစ်စေတယ်သူကိုယ်တိုင်ကလည်းအခြားခြားသောစိတ်နဲ့ဆိုင်ရာအလုပ်တွေကိုလုပ်တဲ့အတွက်ကြောင့်သူကသုံးခုဆိုတော့သူ့ကြတော့မနောဒွာရိကဒွာရိကစိတ်လို့ဖြစ်သွားတယ်တဖြည်းဖြည်းတော့ရှုပ်လာတယ်ပေါ့အဲ့တော့ဒါလေးတွေကတော့ကျွန်တော်တို့ကဒီဝိသီပိုင်းသင်လို့ရှိရင်ဒါလေးတွေအခြေခံမလို့အခုတည်းကကျွန်တော်ကအဲ့ဒါလေးကိုပြောလိုက်ပြီအဲ့တော့ဒွာရိကပြီးတဲ့အခါကျတော့နောက်တစ်ခါကျွန်တော်တို့တွေ့မယ်စာအုပ်တွေမှာဒီဒွာရဝိမုတ်တဲ့ဒွာရဝိမုတ်ဆိုတာဒွာရ၌စိတ်တို့ဤဖြစ်ခြင်းမှာကင်းလွတ်သောကြောင့်ဒွာရဝိမုတ်လို့ခေါ်တယ်ဒွာရမဟုတ်သောကြောင့်ဒွာရဝိမုတ်ဆိုရတဲ့ဘယ်ကတော့ဒီကျွန်တော်တို့လူတကိုမှာဟိုဒွာရတွေရှိတယ်လေကျွန်တော်တို့ဟာလားဆက်ခူတောတာဂါနာဇိန်ဝကာယမနောဆိုတော့ဒွာရက6ခုရှိတယ်ဆိုရင်အဲ့ဒီ6ခုမှာဖြစ်တဲ့ဟာတွေကိုပဲကျွန်တော်ဒွာရစိတ်ခေါ်တာအဲ့ဒီ6ခုကလွဲလို့ကြံတဲ့နေရာတွေမှာဖြစ်လို့ရှိရင်ကျွန်တော်ကဒါဒွာရဝိမုတ်စေလို့ခေါ်လို့ရတာဒီဥစ္စာကိုပဲပြောတာပါဒါမှတော့တိတ်ပြီးတော့အနည်းမဖြစ်ဘူးအဲ့ဒီမှာနည်းနည်းလေးသိရမှာအခုမှကျွန်တော်ဝိထုဝိထုဘာဖြစ်လို့ဝိထုလဲခေါ်ရလဲဆိုကျွန်တော်ကဝိထုဆိုတာလူပိင်းနေပြောတာပဲဒါလေးကအရာဝိထုအရာဝိထုအရာဝိထုကျွန်တော်ပြောနေအဲ့တော့အဘိဓမ္မာစာသင်တဲ့အခါကျတော့သူ့ရဲ့ဝိထုရဲ့ definition ကဝိထုဆိုတာတရားမြာကိုဝိထုကိုခေါ်ရည်တဲ့ဘာလဲဝိထုကိုခေါ်ဒါကြောင့်မလို့မ
အာရိဘာသာ point of view ကနေပြောမယ်ဆိုရင်ဒီကျောင်းကြီးရဲ့မြေကြီးရှိတယ်ဆိုတော့အဲ့ဒီမြေကြီးကိုကျောင်းရဲ့ဝိထုလို့ခေါ်လို့ရတယ်။ကျောင်းကဒီမြေကြီးပေါ်မှာတည်နေတဲ့အတွက်ကြောင့်ဒီမြေကြီးကိုတနည်းအားဖြင့်ခေါ်မယ်ဆိုရင်ကျွန်တော်ဝိထုလို့ခေါ်လို့ရတဲ့အတွက်ကြောင့်မလို့အဲ့ဒါဝိဟာရမြောင်းမြဝိဟာရဝိထုဆိုလို့ရှိရင်မြောင်းမြကျောင်းကြီးကဘယ်ပေါ်မှာတည်နေလဲဆိုမြေကြီးပေါ်မှာတည်လို့ဒါတနည်းအားဖြင့်ဒါမြေကြီးကိုပြောတာခြံကိုပြောတာမြေနေရာကျောင်းရဲ့တည်နေရာမြေကိုဝိဟာရဝိထုလို့ခေါ်ပါတယ်တနည်းအားဖြင့်စိတ်စေတသိက်ဟူသောနန္တရားတို့တရားမြားဖြစ်သောကြောင့်ကျောင်းစကုဝိထုလို့ကျွန်တော်ပြောလိုက်ပြီဆိုရင်ဒီစကုဝิญဉ္စိတ်စေတသိက်တရားဖြစ်ရာတရားဌာနမလို့သူစကုဝိထုလို့ခေါ်လိုက်တယ်ဒါဖြင့်မေးစားရှိတာစက္ခု ద్వార လည်းခေါ်တယ်စက္ခုပတာရလည်းခေါ်တယ်စက္ခုဝိထုလည်းခေါ်တယ်ဟာရှုပ်လိုက်တာဘာဖြစ်လို့လဲလာမယ်ခေါ်တဲ့အကြောင်းလေးရှိအဲ့တော့ဒါအောင်ကျွန်တော်ဒီနေရာမှာဘာကြောင့်ဝိထုလည်းခေါ်လဲဆိုရင်စိတ်စေတသိက်တည်းဖြစ်ရာတရားနေရာမှလို့ကျွန်တော်တို့ကဝိထုလို့ခေါ်ပါတယ်ဝိထုက6ပါးရှိတယ်ပစ္စဝိထုက5ခုဟုတ်တယ်လေဒါဆက်သောကာစက္ခုသောတာကာဏဇီဝကာယဟာရယဝိထုနဲ့ပေါင်းလိုက်တဲ့အခါကျတော့အဲ့ဒါ6ခုဖြစ်သွားတယ်ဒီနေရာလေးမှာကျွန်တော်တို့ကပြောပြချင်တာလေးကဟာရယဝိထုတဲ့ဗုဒ္ဓဘာသာမှာအမတန်မှကို controversy ဖြစ်တာလေဟာရယဝိထုတဲ့ဒါကြောင့်ကျွန်တော်တို့များသောအားဖြင့်ဆရာဝန်တွေကလေဗုဒ္ဓဘာသာကိုကျွန်တော်ကတော့ဗုဒ္ဓဘာသာတိတ်မယုံကြည်ဘူးကျွန်တော်တို့တကယ်ချင်းနေရှိတာပေါ့ဆရာဝန်တွေသူကဒီအားလေးတစ်ခုနဲ့နေသူကခံရင်းတာဘာဖြစ်ဆိုတော့လာမယ် definition တွေကြည့်လို့ရှင်တကယ်တမ်းကျတော့အဲ့ဒီမြတ်စွာဘုရားကတရားဟောရတဲ့အခါမြတ်စွာဘုရားကိုယ်တော်တိုင်ကဟာရယဝိထုလို့ဘယ်တော့မှဟောမသွားဘူးမြတ်စွာဘုရားဟောတာဝိထုလို့ပဲဟောပါတယ်ဘာဖြစ်လို့ဒီဟာရယဝိထုကအဘိဓမ္မာတွေမှာပါလာရတယ်လဲဆိုတော့အဲ့ဒီရာဇဝင်လို့ပြန်ပြောခြင်းလို့အဲ့ဒါ controversy ဖြစ်တာကိုပြန်ရှင်းခြင်းလို့မြတ်စွာဘုရားကဝိထုဆိုတာစိတ်စစ်တသိတို့ရဲ့တရားဆိုတာကိုလက်ခံတယ်ဒါမျိုးလို့မျက်စိရောနားနှာခေါင်းဆိုတာဒီမှာကင်တွယ်ကြည့်လို့ရတော့ဒါရှင်းနေတာဘာမှပဲမနောဝိထုကြတော့မနောဓာရမှာဖြစ်တဲ့စိတ်ကြတော့ဘယ်နေရာကိုပြအမှန်မသိပြအမှန်မသိတော့မြတ်စွာဘုရားဟောသွားတာဝိထုပဲဟောသွားတော့အဲ့တော့အထာကထာဆရာတော်တွေကဟိုနေ့ကကျွန်တော်တို့ပြောခဲ့တယ်ရှင်မဘုဒ္ဓဘောသားတို့ကဒီလိုဆိုလို့ရှိရင်တော့တို့စာသင်ရတာလည်းခက်တယ်ရှင်းပြရတာလည်းခက်တယ်အဲ့တော့မနောစိတ်ကလေးရဲ့တရားလေးကိုတော့တို့လိုက်ရှာရင်ကောင်းမယ်ဆိုပြီးတော့အထာကထာဆရာတော်တွေကinvent လောက်ထားတဲ့စလုံးဟာရယဝတ္ထုစရာမြတ်စွာဘုရားကဝိထုပဲဟောပါတာကြောင်းလို့ကျွန်တော်ပဋ္ဌာန်းဒေသနာတွေကိုဆက်ပြီးတော့လေ့လာရခင်ဗျာဝိထုခန္ဓာဝိထုခန္ဓုတခန္ဓုဝိထုဒရုံးပဲသူကပြောတယ်ဝိထုပဲပြောတယ်ဟာရယဆိုတဲ့စကားလုံးကပါကိုမပါဘူးအဲ့ဒါကအထာကထာဆရာတော်တွေကကျွန်တော်တို့ဒီအဘိဓမ္မာသင်လို့ရှင်လွယ်ကူပါစေဆိုပြီးတော့သူကဒီနေရာလေးကိုတော့ဒါဟာရယဝတ္ထုစိတ်တွေဖြစ်ရနေရာလို့ပြောလိုက်လို့အဲ့ဒီမှာတင် definition ရ controversy တွေအများကြီးဖြစ်လာတယ်ကျွန်တော်တို့လာတော့ဟောအဲ့တော့ဟာရယဝတ္ထုဆိုကျွန်တော်တို့သိနေတာကအခုလူတိုင်းတရားမှာ69တသမကိုဟာရယဝတ္ထုဆိုနှလုံးမသိလားဒီမှာလေးနှလုံးရှိတယ်အဲ့ဒီနှလုံးကဟာရယနဲ့ပြောပြောနေတာကျွန်တော်တို့စာသင်ပေးတဲ့ပုံပေါ်ကြီးကိုတိုင်းကိုကလည်းဒါဟာရယဆိုအမှန်ကဟာရယဝတ္ထုဆိုတာတက်ကလေးကိုပြောတာဒါမျိုးလို့ဒီလိုမှမခေါ်လို့ရှင်လည်းပဲပြောလို့မရတဲ့အကြောင်းမလို့ဟာရယဟာရယဆိုတာအမှန်အဓိပ္ပာယ်နှစ်မျိုးရှိတာလေကျွန်တော်မန္တဟာရယဆိုတာမန္တဆိုအသားဟဲဒီနှလုံးသားအသားအဆိုင်အတုံးခဲရင်ဘက်ကိုဖွင့်လိုက်လို့ရှင်ဆရာဝန်တွေကွဲစိတ်နေတဲ့အဲဒီနှလုံးသားကမန္တဟာရယလို့ခေါ်တာဒါပေမဲ့လို့ကျွန်တော်တို့အဘိဓမ္မာမှာသင်နေတဲ့ဟာရယဆိုတာဓာတ်ကိုပြောတာစိတ်ကဖြစ်ပေါ်ရာတိယအော်ဌာနလေးကိုဟာရယဝတ္ထုလို့ခေါ်လိုက်တာတကယ်တမ်းကျတော့အဲ့ဒီဟာရယဆိုတာမြတ်စွာဘုရားဟောတာမဟုတ်ဘဲနဲ့ဒီကျွန်တော်တို့ဘာခေါ်လဲအထာကထာဆရာတော်တရားနေပြီးကျွန်တော်တို့ဟိုလွယ်ကူပါစေဆိုပြီးတော့သူကထွင်လိုက်တဲ့စကားလုံးကကျွန်တော်တို့မှာနောက်ပိုင်းမှာဒုက္ခတွေဖြစ်သွားတယ်အဲ့တော့အဲ့ဒါလေးကိုကျွန်တော်နောက်ပိုင်းကျကျွန်တော်တို့ရှင်းပြမယ်လေတခုပဲကျွန်တော်မှတ်ထားမှာကအဘိဓမ္မာမှာသူက terminology သိပ်ရေးကြည့်တယ်သူကသိပ်ပြီးတော့က sensitive ဖြစ်တယ်ဝိထုလို့ဆိုလိုက်ပြီဆိုလို့ရှိရင်တဲ့ပစ္စဝိထုကိုပြောတာလည်းဖြစ်နိုင်တယ်ဟာရယဝိထုကိုလည်းပြောနိုင်အခုဒီနေရာမှာတော့ဟာရယဝိထုဆိုတာဒီစိတ်ကတရားဌာနလေးကိုပဲခဏမှတ်ထားလိုက်ပါဒီနှလုံးသားကြီးကိုတော့မှမှတ်တယ်အဲ့တော့ဒီ၅ခုမှာဟာဝိထုလို့ပဲတစ်လုံးနဲ့ကိုတွေ့ရင်ပစ္စဝိထုသို့မဟုတ်ဟာရယဝိထုတစ်မျိုးမျိုးကိုဆိုလိုတာဒါပေမဲ့လို့နှစ်ခုပေါင်းပြောခြင်းလို့ရှိရင်ကျွန်တော်ဝိထုယုံလို့ခေါ်လိုက်တယ်ဟောအဲ့ဒါလေးကတိတ်အရေးကြီးတာ
ဆောင်းဝဲမှာမေးတဲ့အခါကျတော့ဝိထုဘယ်လို့ဆိုဝိထုနဲ့ဝိထုရုပ်ကိုကမရှင်းထားဘူးဆိုရင်ကောင်းတယ်မှာရှင်းရှင်းလင်းလင်းနားမလဲထားဘူးဆိုရင်အဲ့မှာပြဿနာတက်တယ်ဝိထုရုပ်လို့ပြောလိုက်ပြီဆိုရင်ပင်စဝိထုနဲ့ဟာတယောက်တို့နှစ်မျိုးစလုံးကိုပေါင်းပြီးတော့ပြောတယ်လို့ကျွန်တော်အဓိပ္ပာယ်တည်ထားအဲ့ဒါကြီးအသက်ရေးကြည့်တော့နော်ဟုတ်ပြီဒါဖြစ်ရင်ဟာတယောက်ဝိထုကျွန်တော်မပြော
ာရှိတယ်စကုအလပတာရရှိတယ်ဟုစကုဝိတ္ထုလည်းရှိတာအဲ့ဒါဘယ်လိုနေရှုပ်ကုန်တယ်လဲဆိုတော့အဲ့ဒါလေးကိုနည်းနည်းလေးကျွန်တော်ကရှင်းပြမယ်လေအဲအဲ့ဒါကဒီလေးကြောင့်အရင်ခဏဖြတ်လိုက်ရင်အဲ့ definition တွေကခေါင်းထဲမှာရှင်းသွားလို့ရှိရင်နောက်ပိုင်းကျွန်တော်ကပြောရဆိုရတဲ့အခါမှာလေ့လာရတဲ့အခါမှာ imperative ဘူးသွားတော့ပေါ့အဲ့တော့ဒီမှာကြည့်ဟောက်ကောင်အရင်ကြည့်လိုက်ဒွာရလည်းရှိတယ်ဝိတ္ထုလည်းရှိတယ်ပတာရလည်းရှိတယ်ဟောအဲ့ဒါလေးကိုကျွန်တော်အရင်ရှင်းလိုက်လို့ရှိရင်ပို့လို့ပြန်ဝါတယ်စကုဒွာရလည်းခေါ်တယ်အဲ့ကျွန်တော်စကုဝိတ္ထုလို့လည်းခေါ်တယ်နော်စကုပတာရလို့လည်းခေါ်တယ်ဟောကျွန်တော်တို့မှာအဲ့ဒါတွေကိုမရှင်းမရှင်းမရှင်းနဲ့အဲ့လိုတွားလိုက်လို့ရှိရင်ရှေ့ရှောက်လဲကြောင်းအဲ့လိုရှုပ်ကုန်အာဘာလေးပဲဝတ္ထုရပသာတောင်ရှုပ်နာပဲဆိုလို့ဖြစ်လာတယ်အဲ့တော့ဒွာရဆိုတာကအတိဘယ်ကဖွင့်ပေးလိုက်တဲ့တကားအလုပ်ပဲမျက်စိကိုကျွန်တော်ကစကုဝိညာဉ်စိတ်ကိုဖြစ်ဖို့ဆိုရင်ကျွန်တော်ကဒီလာမဲ့အာယုံဒီကျွန်တော်မျက်စိတွေကိုဝင်အောင်လက်ခံနိုင်တဲ့တကားပေါက်ကလေးအနေနဲ့ခေါ်လို့သူဒွာရလို့ခေါ်တယ်မျက်စိပိတ်ထားရင်ကျွန်တော်ဘလို့မှစကုဝဉဉစိတ်ကကျွန်တော်မှမရဘူး။နားပိတ်ထားရင်ဓမ္မမေရှုလိုဘာလေးပြောကျွန်တော်မချားဘူးဆိုတော့ဒွာရဆိုတော့ပထမအဦးဆုံးလည်ရင်လာမယ်။တကားဖွင့်ပေးတဲ့သဘော။တကားဖွင့်ပေးမှအဲ့တရားကိုယ်ရင်နဲ့ဝင်လို့ရမယ်လေ။တကားပိတ်တာဘယ်သူမှလာလို့မရဘူး။အဲ့တော့တကားကအရေးကြီးတယ်။ဆိုတော့ဒွာရဆိုတာခွင့်ပေးလိုက်တဲ့သဘောပဲ။လာပါလာပါ။အဲ့တော့အာယုံကဝိတ္ထုတွေကိုဝင်လာတယ်။ကြည့်စကုထားပါတော့ဒါကျွန်တော်ကမျက်လုံးနဲ့ဝင်လာတော့ဓာတ်ကြီးတစ်ခုလုံးကမျက်လုံးဆိုကျွန်တော်သိတယ်။အဲဒီတစ်ခုလုံးမှာကျွန်တော်စိတ်ကဖြစ်တာမဟုတ်ဘူး။စကုဝิญဉ်စိတ်ကမျက်လုံးကိုကျွန်တော်ဘေးလိုက်ကြည့်မယ်ဆိုလို့ရှိရင်လေဖောင်းဖောင်းလေးရှိတယ်၊ကော်နီယာရှိတယ်၊ဒါမျက်လုံးရှိတယ်။ဒီနောက်မှာ optic nerve ဆိုတော့ရှိတယ်ပေါ့။ဒါကော်နီယာလေး။ဒီဘောမှာကျွန်တော် contact lens ဆက်ကြလို့ဆိုတာ။အဲ့တော့ဒီရဲ့အနောက်မှာမှကျွန်တော်မျက်စိက lens ရှိတယ်။အဲ့ဒီကအလင်းရောင်တွေဖြတ်လာတယ်ကလာပြီးတော့မှဒီမှာကျွန်တော်ဟိုနေ့ကကျွန်တော်ပြောခဲ့တယ် macular ဆိုတဲ့နေရာဒီနေရာကပတာနာဟောဒါကြီးကစကုဝိတ္ထုဒီနေရာကကျွန်တော်တို့သူတို့ medical term က macular အမှန် macular မဟုတ်အဲ့ဒီထက်မှအလယ်မှာရှိတဲ့ foveola ဆိုတာလေးကရှိနေတယ်ဒါပါတော့အဲ့ဒီမှာမှဒါလေးကိုကျွန်တော်ပတာနာလို့ခေါ်တာဟောကြည်ဒီဟာကြီးကဝိတ္ထုမျက်စိအလုံးကြီးကဝိတ္ထုအဲ့ဒီဝိတ္ထုတွေကိုဝင်လာတော့မှ specific area လေးရောက်တော့မှစကုဝิญဉ္စိတ်ကဖြစ်လာ။တောတာဝิญဉ္စိတ်တို့ကာဏ္ဍဆိုတော့လာလိမ့်မယ်ပုံလေးတွေနဲ့။အဲ့ဒီတော့ကျွန်တော်ကသိထားမှာကအစဉ်ကဒွာရဝိတ္ထုပတာရဒီပတာရကိုရောက်တဲ့အခါကျတော့မှဝီထိစိတ်အစဉ်ညာဖြစ်တာ။ဒါကြောင့်လို့ကျွန်တော်တို့ကဝိထိစိတ်တွေဖြစ်တယ်ပြီးတော့အဲ့ဒီဝိထိစိတ်တွေကလည်းပဲဟာရယဝတ္ထုအနေမှာသွားပြီးတော့မှီရတယ်နှလုံးမှာမှီရတယ်စကုဝิญဉ္စိတ်လို့ပြောပြင်မယ်လို့နော်ဒီစကုဟာကြီးကအသက်မရှိဘူး तू ကအာယုံကိုလက်ခံလိုက်တဲ့သဘောရှိပြီးတော့ तू က pass on तू ရဲ့ information တွေကိုဟာရယဝတ္ထုကိုပို့လိုက်တော့ဟာရယဝတ္ထုကဒါလေးကတော့ကြောင်လေးပဲခွေးလေးပဲဆိုတော့အဲ့တော့ဟာရယဝတ္ထုကပါကိုပါရတယ်နှလုံးကျွန်တော်သိတဲ့မနောဒပ်ကလေးပေါ့အဲ့ဒီဟာရယဝတ္ထုကနောက်ဆုံးဟာရယဝတ္ထုကိုပဲသွားတယ်။မြစ်တွေချောင်းတွေကဘာပေါ်မှာဘာပဲရှိပင်လယ်သမုဒ္ဒရာတွေကိုစီးဝင်ရသလိုဒီမှာရှိတဲ့ဆက်ခုလိုတောတာဆိုတာတက်မဲ့ရုပ်တွေဒီမျက်စိကမြင်နေဆိုရင်လူတွေကောင်းကမျက်လုံးကိုကျွန်တော်ထုတ်ပြီးတော့ဇပွဲပေါ်တင်ထားအဲ့ဒီမှာကျွန်တော်ဘာဒီညာဒီပြ तू ကသိမလားသိဘူးဟာရယဝတ္ထုမရှိတော့ဘူးအသက်မရှိဘူးဒါကြောင့်မလို့ဆက်ခုဝิญဉ္စိတို့ကတော့ပြောတယ်ဆိုတာကစကားဖြစ်တာပြောတာနောက်ဆုံးကြတော့ဟဲ့ဒီမဟာသမုဒ္ဒရာတွေကိုပဲအကုန်လုံးဝင်ကြဟာရယဝတ္ထုကိုပဲပြီးကြရတယ်အကုန်လုံးဒါပေမဲ့ဖြစ်လာတဲ့ process ကဒီလာမဲ့အာယုံလေးဒီတကားဘောက်ကိုဖြတ်တယ်တကားဘောက်ဖြစ်ပြီးတော့ဝိတ္ထုကြီးစီသွားတယ်ဝိတ္ထုကြီးစီသွားမယ်ဝိတ္ထုကြီးအကုန်လုံးကဆက်ခုဝิญဉ္စိတွေဖြစ်တာမဟုတ်ဘူးဒီနေရာလေးတစ်ခုပဲဆက်ခုဝิญဉ္စိတွေဖြစ်လို့အဲ့ဒီနေရာလေးကပတာတာအချိတတ်ရုပ်ကလေးအဲ့ဒီကမှကျွန်တော်ဝိတ္ထုစိတ်တွေဖြစ်တယ်ဖြစ်ပြီးအဲ့ဒီဝိတ္ထုစိတ်ကဟာရယဝတ္ထုငါတို့ဓာတ်တွေဖြစ်ပါဆိုတော့ဟာရယဝတ္ထုမှာအတိအမှပြီးတော့မှဒါမြင်နေကြားတယ်နားနေစားတယ်ဒီလိုဖြစ်လာကြတယ်ဒါဝိတ္ထုစိတ်အစဉ်အကြမ်းမြင်ရပါလားဒါကြောင့်မလို့က
ျွန်တော်တို့မှာဝေါ်ဟာရတွေကဓွာရတို့ဝိထုတို့ပတာဒတို့အဲ့ဒါတွေကျွဲသွားသိထားမှာကဝိထီစိတ်ဖြစ်တာနောက်ဆုံးအဲ့ပတာဒဆိုလဲဒီဝိထုကြီးတစ်ခုလုံးနားဆိုလဲနားကြီးတစ်ခုလုံးဒါနားပဲလေဒီမှာကျွန်တော်ဆက်ကုဝိညာဉ်စိတ်ဖြစ်တာမဟုတ်ဘူးဟိုအထဲထဲမှာရှိတယ်နှာခေါင်းဆိုလဲဒီကအပေါ်ကဟာတွေကဖြစ်တာမဟုတ်ဘူးအထဲထဲမှာဒီဒီအနတ်ကိုရှူလက်ခံနိုင်တဲ့ဟိုပုံနေနေပေါ့ကျွန်တော်တို့ structure တွေရှိတယ်အဲ့ဒီဟာလေးတွေမှာဖြစ်တာအဲ့ဒါကိုကျွန်တော်ကလာဒါကြောင့်မလို့ဘာကြောင့်ဒီလိုဝေါ်ဟာရတွေကွဲတယ်လဲဆိုတာလေးကိုကျွန်တော်ကအဲ့ဒါကိုရှင်းရှင်းလင်းလင်းသိထားရင်ဩဟုတ်ပြီပဲဒါဝိထုဆိုတာကြီးကဒါကြီးတစ်ခုလုံးကိုပြောတယ်နားဆိုလဲဒါကြီးတစ်ခုလုံးအဲ့ဒီမှာလေအကုန်လုံးစက္ကူဝဉ္ဉေစိဖြစ်တာပေါ့အထဲထဲမှာသူ particular area လေးမှာဖြစ်တာအဲ့ဒါကိုကျွန်တော်ပသာဒ area လို့ခေါ်တာပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ကသိသွားပြီဆိုတော့ဒီမှာကျွန်တော်ကဟာရယဝတ္ထုအကြောင်းကိုကျွန်တော်ကပြောရအောင်စာရဲကဟာကိုကျွန်တော်ကအရင်ပြောစာရဲကဘာပြောလဲဆိုတော့ယင်ချိုင်းရဲ့အတွင်းနဲ့နှလုံးသားအိမ်အတွင်းပုံညက်စိတ်ဝင်သာယုံလောက်ရှိသောတွင်း၌တဲ့အစင်း6ပါးဖြင့်တည်သောတွင်းကြီးတဲ့ဟာရယဝတ္ထုမြည်ဤတဲ့ဟာအဲ့ဒါအထာကနာဆရာတို့တည်းကသူတို့ခေတုန်းကတော့သူတို့ကလည်းပဲကြည့်ရတာကျွန်တော်အဲဒီလူတွေဘာတွေကိုခွဲစိတ်ပြီးတော့နည်းနည်းပေါ်ပါအဲဒီကနေပြီးတော့သူတို့ဘုံနည်းဖြစ်တယ်ထင်တယ်ကြည့်ရတာတော့လေအဲ့တော့ပြောချင်တာကတော့ယင်ချိုင်းအတွင်းမှာရှိတယ်လို့လည်းပြောလိုက်တော့ကျွန်တော်ဒီနှလုံးသားယူပဲသွားကြည့်လိုက်အဲ့ဒီ definition အကြောင်းကျွန်တော်တို့ရဲ့ယင်ပအတွင်းနှလုံးသားအိမ်အတွင်းပုံညက်စိတ်ပုံညက်စိတ်ဆိုတော့ကျွန်တော်တခါမှမြင်ဘူးဘယ်လောက်ကြီးတယ်လည်းမသိတိတိလေးလားမြင်ဘူးလားနားရှိတော့ရှိတယ်နားရှိတယ်သိဟုတ်လားနန်းစီလည်းသေးတယ်ဆိုတော့ဘင်းစီလောက်ကောမွန်ရင်းစီလောက်ရှိမွန်ရင်းစီကြီးတယ်မွန်ရင်းစီကြီးတယ်ဘင်းစီလောက်ကဘင်းစီဘင်းစီလောက်ရှိမှာပေါ့အဲ့လောက်ဝင်ထိုင်တဲ့တွင်းလေးထဲမှာတဲ့တွေးတယ်ရှိတယ်အဲ့ဒီတွေးမှာအယောင်6မျိုးရှိတယ်အဲ့ဒီအယောင်6မျိုးနဲ့ကျွန်တော်ရှိနေတဲ့တွေးကဟာရယဝတ္ထုဒါကြောင့်မလို့ကျွန်တော်ဟိုစေတောပရိယဉာဏ်ရတယ်ဆိုတော့တစ်ဖက်သားရဲ့စိတ်ကိုသိရဆိုတာလေဒိဗ္ဗစကုညာကိုအရင်ရအောင်လုပ်ရတယ်ဓမ္မထရည်လို့ဒိဗ္ဗစကုညာကိုရပြီဆိုရင်မြင်လိုက်လို့ရှိရင်လူတယောက်ကိုကြည့်လိုက်လို့ရှိရင်အဲ့ဒီသူကနှလုံးသားထဲမှာရှိတယ်အဲ့ဒီတွေးတောင်ကိုကြည့်ပြီးတော့ဒီလူကဘာတွေတွေးနေလဲယာကတွေဖြစ်နေသလားဟလာတတ္တာတွေဖြစ်နေသလားအဲ့ဒီမှာသူကပြောတာအာဟိုတေကောင်ဒါကိုကျွန်တော်ကညံမမိဘူးစာအုပ်ပဲကျွန်တော်ကြည့်ပြောနေအဲ့တော့တွေးအယောင်6မျိုးဆိုတာအောက်မှာလာမယ်အဲ့ဒါကိုကြည့်ပြီးတော့မှဒီလူမှာပညာစိတ်တွေတိတ်ပြီးတော့များနေသလားတတ္တစိတ်တွေများနေသလားလောဘစိတ်တွေများနေသလားဒေါသစိတ်တွေအဲ့ဒီတွေးအယောင်ကြည့်ပြီးတော့အဲ့ဒီလူရဲ့စိတ်ကဘာတွေဖြစ်နေလဲဆိုတာကိုအရိယာရဲ့သိတာအပညာသမားတွေကလေအဲ့တော့ကျွန်တော်ကပြောချင်တာကအဲ့ဒီပုံညက်စိတ်ဝင်သောဆိုတီးတိလိဒီအပေါက်ကလေးတွေမှာရှိတဲ့အစင်း6ပါးဖြင့်တည်သောတွေးသည်အဲ့ဒီကလည်းအမှန်တပဲနေမှာပေါ့ဘာလို့ကျွန်တော်ပြန်အားပြုလို့လို့ရတာနှလုံးထဲမှာရှိတဲ့တွေးတာဘယ်တော့မှတနေရာထဲမှာတီးနေလို့မရအောင်ရှောက်ပွားနေရတာလေပတ်နေရတီးပြီးတော့ငင်းငင်းလေးနေလို့ရှိရင်မှ black clot ဖြစ်ပြီးတော့ကျွန်တော်က stroke တွေရတာပေါ့အဲ့တော့ဒီတွေးတီ6အယောင်6ခုကအမြဲတမ်းဒီလိုပဲတီးနေသလားဒီပုံနဲ့စိတ်တွင်းလောက်မှာရှိတဲ့တွေးအယောင်ကဒီလိုပဲတီးနေသလားဆိုရင်လည်းဒါကျွန်တော်ကဖြေလို့မရတော့ဒါကြောင့်မလို့ဖြစ်ပညာတတ်တဲ့ဆရာဝန်တွေကတဘာဝမကြဘူးဒီဥစ္စာဟုတ်ကောမဟုတ်ဘူးဆိုပြီးတော့ခံရင်းကြတာလေတောင်တို့ကဗုဒ္ဓဘာသာဟောနေပြီဆိုကျွန်တော်ကဟာရယကိုကျွန်တော်ကဝိထုဟာရယကိုဓာတ်အနေနဲ့လက်ခံမယ်ဆိုတော့ဖြစ်တာပေါ့အဲ့တော့ကျွန်တော်ကတက်တည်ပြလို့ရတယ်ကျွန်တော်စာရီထဲမှာပဋိတန်တေခါကလလရေကြီးတွင်တဲ့ဟာရယဝိထုကလည်းပါလာတယ်ဟောအမေရဲ့မျိုးဦးနဲ့အဖေရဲ့မျိုးဦးနဲ့ပေါင်းဆက်လိုက်လို့ကလလရေကြီးဖြစ်လာတယ်အဲ့တော့ဓာတ်ပုံလေးနဲ့ကျွန်တော်ပြအောင်မယ်အဲ့ဒီကလလရေကြီးလေးဖြစ်လာတဲ့အထက်မှာဟာရယဝိထုပါလာတယ်ဆိုတော့ခံရင်းတယ်ခုနခေပညာတာပုံကိုတွေက wait a minute ခင်ဗျားတို့ပြောနေတဲ့ဥစ္စာတွေကဒီ cell လေးတစ်ခုရှိတယ်ဒါအမရဲ့မျိုးဦးအဖေရဲ့မျိုးဦးလေးတွေကတော့ပေါက်ဆလေးတွေရှိတယ်ဟာ millions and millions တို့ကလာကြတယ်အဲ့ဒီကတကောင်းကဝင်တယ်တကောင်းဝင်ရက်သူကမျိုးအောင်သွားတယ်ဆိုလို့ရှိရင်ဘယ်လိုဖြစ်လာလဲဆိုတော့အဲ့တော့ကလလကြီးဖြစ်တော့ဒီအဖိုးဘက်ကပါတဲ့ကျွန်တော်တို့ခေါ်တဲ့ DNA ပေါ့အမဘက်ကလည်း DNA ဒီနှစ်ခုကပေါင်းပြီးတော့သူက single cell ဖြစ်တယ်နောက်ရောပြီးတော့ဒါကြောင့်မလို့ကလေးတွေမှာအဖေဘက်ကမျိုးစီလည်းပါတယ်အမေဘက်ကမျိုးစီလည်းပါတယ်ထားပါတော့အဲ့တော့ငင်းနေတဲ့ပုံကိုရကလလရည်ချင်းဖြစ်တာနဲ့ဟာတယဝတ္ထုပါလာပြီဆိုတော့ဒီ single cell တွေမှာဒီနှလုံးကြီးကဘယ်လိုလုပ်ပြီးတော့ဝင်လို့ရမလဲဆိုတာနေကြတယ်ဒါကြောင့်တို့ကအယုံကြည်မရှိဘူးပြောတာအမှန်ကဟာတယဝတ္ထုဆိုတာကိုဓာတ်အနေနဲ့ယူလိုက်မယ်ဆိုရင်သူကသူ single cell ပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ဓာတ်အနေနဲ့ဆိုရင်ကျွန်တော်ပြောလို့ရတာပေါ့ဒီမှာတန်လိုက်တာဆိုတာတန်တုံးကြီးဆိုတာတန်လိုက်တာဆိုတော့ကျွန်တော်ရှာလို့မမရ၊ဂိုင်လို့လည်းမရ၊နန်းလို့လည်းမရ၊အရသာလည်းရှာလို့မရ။ဒါပေမဲ့တန်လိုက်တာကဆွဲဆောင်တဲ့တက်ကဒီချိန်မှာရှီမှန်းတော့သိတယ်။ထို့အတူပဲက
ကလလာယဉ်ကြီးဖြစ်လာရင်ဟာရယဝတ္ထုဓာတ်ဆိုတာပါလာတယ်ဒါပေမဲ့အကောင့်အထင်းနဲ့ကြည့်လို့မရဘူးကင်လို့မရဘူးရှာလို့မရဘူးဒီလိုကျွန်တော်ကပြောမယ်ဆိုရင်တော့လက်ခံလို့ရတယ်အဲ့တော့အပြီးတမားရဲ့စာအုပ်တွေထဲမှာအဲ့ဒီဟာရယဝတ္ထုဒီလိုပဲရေးထားတာပဋိသန္ဓေခါမှာကလလာယဉ်ကြီးမှာဟာရယဝတ္ထုဒီပမာတိပါတယ်လို့မေးလိုက်လဲဆိုတော့ဘယ်လိုမရတော့ အဲ့ဒီမှာဆရာတော်ဒီနဲ့အဲ့ဒီမှာခေတ်ပေါ်လူတွေနဲ့အဲ့ဒီမှာကလက်ရှ်ပြီးတော့ဘုရားဘာသာတို့တချို့အထင်မကြီးတာအဲ့ဒီတွေဒီမှာလည်းပြဿနာတက်သွားတယ်အဲ့တော့ကျွန်တော်တို့ကအဲ့ဒါကိုကောင်းဖြစ်ရှင်းနိုင်တော့ defend လို့လို့ရပါဘူးကလလာကြီးရဲ့ size ကလည်းဘယ်လောက်ရှိလဲဆိုတော့လေအဲ့ဒါကိုကျွန်တော်ကဟို medical term နဲ့ခေါ်တာ single cell zygote ခေါ်တာပေါ့အဲ့ဒါ0.1 1mm 7 point 3 point လောက်လေးကကလလာကြီးကြီးဒီလောက်ကြီးကြီးလေးတော့ဘယ်လိုလုပ်ပြီးတော့ဒီဟာရဝတ္ထုဝင်နေမလဲလို့ဟိုကငင်းကြတာပေါ့ဟုတ်ပြီ ကလလာရည်ကြီးလို့မြင်ဖို့ရရှိအောင်ဒါတကယ်တတ်ဖို့အဲကြောင့်ရှာတန်းပြီးတော့အဲဒီမှာဟုတ်အဲဒီမှာဒါအဖအဖေအဖေဘက်ကအမေဘက်ကဒါ DNA တွေ nucleus တွေပေါင်းပြီးတော့ဒါအမရဲ့မျိုးဦးအဲ့ဒါလေးကိုကလလာရည်ကြီးလို့ခေါ်တယ်အဲ့တော့ဟုတ်တယ်လေအဲ့ဒါ 1 mm လို့ 7 ပုံပြီးမှတပုံရှိတဲ့ဒီ size လေးထဲမှာဘယ်လိုလို့ဟာရယဝတ္ထုကရှိမလဲဟာရယဝတ္ထုကိုရောဝတ္ထုကို အကောင်အထင်းနေနဲ့မယူဘဲနဲ့ကျွန်တော်ဓာတ်အနေနဲ့ယူမယ်ဆိုရင်ဒါရှင်းလိုက်လို့ရှင်းရှင်းလေးဖြစ်သွားဒါကလလာရည်ကြီးဒါကနောက်တစ်ခုဓာတ်ပုံဒါတကယ်ဟာလေလေအဲဒီမှာအဖေရဲ့ DNA အမေ DNA ဒီဥစ္စာဒီစေနောက်ပွားလာမယ်တစ်ခုကနေနှစ်ခုနှစ်ခုက၄ခု၄ခုက၈ခု၈ခုကနေပြီးတော့ကကျွန်တော်တို့၁၆ခုအဲ့လိုပြီးတော့သွားကြတာဟုတ်ဒါကလလာရည်ကြီးဆိုတော့အဲ့ဒါလေးဒါကျွန်တော်မြင်ဖို့ရရှိအောင်လေဓာတ်ပုံလေးတွေနဲ့ကျွန်တော်ပြချင်တာအဲ့တော့ဟောအားလေးကျွန်တော်ဆက်မယ် ခုနကျွန်တော်စက်ခုဝိထုဆိုတာပတာဒဆိုတာလေခုနကျွန်တော်ပြောတယ်ခုနဒီအနောက်မှာဆိုတာအဲ့ဒီမျက်လုံးကိုရှေ့တဲရကြည့်လိုက်မယ်ဆိုရင်ဒီမျက်လုံးကြီးတစ်ခုလုံးကိုစက်ခုဝိထုလို့ခေါ်ပေမယ်လို့ပတာဒဆိုတာဝိထိစိတ်ဖြစ်တာပတာဒဆိုတဲ့အဲ့ဒီမျက်စိရဲ့အနောက်ကဒီမက်ကူလာလေးမှာပဲလာဖြစ်လို့ဒီနေရာလေးကိုကျွန်တော်ပတာဒခေါ်တယ်အဲ့တော့ဝိထုနဲ့ပတာဒဘာကွာလဲဆိုရင်ဝိထုကတော့
particular area လေးကဝီထိစိတ်ဖြစ်စင်နိုင်တဲ့နေရာကိုပတာထလို့ခေါ်တာဒါကမျက်စိမှာအဲ့တော့ဒီခါဒီမှာကြည့်အောင်စကုဝิญဉ်တွဲအမြဲမြာဖြစ်သောကြောင့်စကုဝိထုလို့ခေါ်ပါတယ်တဲ့မျက်လုံးအိမ်အတွင်မျက်နှာဝင်းအလေပုံရိပ်တို့ဤထင်ရာတန်ဟုကောင်းပမာဏရှိသောအလွာခွန္ဒရရှိနေရာသည်စကုပတာရအလွာခွန္ဒရရှိတယ်ဆိုတာမျက်စွာပြာဟောခဲ့တာအဲ့ဒီမှာဒီတန်ဟုကောင်းဆိုတာလည်းမျက်စွာပြာဟောခဲ့တာအဲ့ဒီဟာလေးကတန်ဟုကောင်းဒါမှမဟုတ်အထာကနာဆရာတော်တွေကယူဆနေတာပုံရိပ်တို့ထင်ရာဆိုတော့မျက်လုံးကိုဘေးလိုက်ကြည့်မယ်ဆိုရင်ဒီမှာကော်နီယာကြီးရှိတယ်ဒီမှာအလုံးကြီးရှိတယ်အဲ့တော့အပုံရိပ်တွေကကျွန်တော်ကော်နီယာမှာအများကြီး image တွေရှိတော့အာဒီဥစ္စာပတာတာလို့ထင်အခုတက်ဒီဗမာပြည်အပြည်မှာဆရာတွေကအဲ့ဒီကော်နီယာကိုသူတို့ပတာတာလို့အချီတက်ခေါ်ရလေအချီတက်ဆိုတော့အာကော်နီယာလေးကလည်းချီနေလို့မဟုတ်ဘူးအချီတက်ဆိုတော့ဒီအနောက်မှာရှိတဲ့ဟာလေးကိုကျွန်တော်ကပြောတာပါလို့ကျွန်တော်ပြောပြချင်တယ်အဲ့တော့ပတာဒစကုပတာဒရုပ်ဘယ်နေရာမှာရှိရဆိုအဲ့ဒါလေးပါပဲလို့ဒါကျွန်တော်က modern science နဲ့ပါဠိနဲ့ကျွန်တော်ပေါင်းစပ်ပြီးတော့ကျွန်တော်ကဟိုလေ့လာတာလေအဲ့တော့ကျွန်တော်ကပို့ပြီးတော့သဘာဝကျတောတာဝိတုကျတော့မြတ်စွာဘုရားဘယ်လောက်မလားတော်လဲဆိုတော့ကျွန်တော်ပြောချင်လို့ပါမြတ်စွာဘုရားပြောတယ်သောတာဝိညာဉ်တို့ရဲ့အမြဲမြာဖြစ်သောကြောင့်သောတာဝိထုလို့ခေါ်တယ်တဲ့။ညာစွာဘုရားပြောတယ်နော်။ကိုခစ်တဲကွာ။ပြီးကြတဲ့နှစ်ပေါင်း2560ကျော်က။နာအတွင်းဤကြံသောအယောင်ရှိသောမွေးနုတို့ဖြင့်ပြည့်နေသောလက်စွပ်ကွင်းတန်တန်ရှိသောနေရာသည်ပတာတာတဲ့။ဒါကြီးကသောတာသောတာဝိထုနရွက်ကအပြင်ဟာတွေလည်းပါတယ် external ear ရေကျွန်တော်ဒီမှာနှစ်ဖာကြီးတွေပဲရှိဆိုဒီနားလေဒါ external ear ဒီနားက middle ear နဲ့ inner ear အဲဒီမှာမြတ်စွာဘုရားပြောဒီပတာဒယုတ်သောတာပတာဒယုတ်ကဓာရီမှာမဖြစ်ဘူးဓာရီမှာမဖြစ်ဘူးဒီနေရာတွေမှာမဖြစ်ဘူးအဲဒီ external ကနေမှာလည်းမဖြစ်ဘူးတဲ့အဲဒီ ear drum မှာလည်းမဖြစ်ဘူးမြတ်စွာဘုရားပြောတာကလက်စွပ်ကွင်းတန်တန်ရှိသောနေရာအော်အဲ့ဒီခေတ်ကတော့ဒီလို times တွေပဲရှိမယ်ဒီ times တွေလည်းဒါအခု modern science တွေသူတို့ကသူထွင်ပြပြီးတော့ဒီမှာလေဒါကျွန်တော်တို့ဘာခေါ်လဲဆိုရှင်ဥစ္စာလေး semi circular canal ဆိုပါလက်စွပ်ကွင်းလိုပဲလေမှာလက်စွပ်ဆိုတော့ကိုယ်မြတ်စွာဘုရားဘလောက်တော်လဲဆိုရင်ဟိုခေတ်တဲကူကဒါတွေကိုမြတ်စွာဘုရားပြောထားတာသောတာပတ္တာဒီနေရာလေးမှာဖြစ်တာတဲ့ဒီဟာတွေမှာမဟုတ်ဘူးတဲ့ဒါကိုပြောတယ်ဒါအဲ့တော့သောတာပတ္တာဆိုတော့မြင်ဘူးကျွန်တော်တို့ကဟောဒီနေရာလေးမှာကျွန်တော်တို့အတန်ရဲ့ဟိုသောတာဝိညာဉ်တတ္တိကဒီမှာနေစဖြစ်ပြီးတော့ဒီကနေ့နတ်တွေနဲ့သွားပြီးတော့ကကျွန်တော်အုံနောက်စီရောက်အုံနောက်ကနေမှတခါဟာရယဝိထုကိုသွားဒီလိုဒါဘုဒ္ဓတအနေနဲ့ကျွန်တော်ပြောတာပါတခါကာဏဝိထုအနတ်အနတ်
ကာဏဝဉ္ဉေတွေအမြဲမြဲပဲဆိုကာဏဝတ္ထုခေါ်ရဲဟုတ်ပြီနှာခေါင်းအတွင်းတဲ့မြတ်စွာဘုရားပြောစိတ်ချရာခွာတရံကဲသို့ရှိသောနေရာကာဏပဒါဒါအဲ့တော့ကျွန်တော်နှာခေါင်းအခွင့် END ဆရာလေးဆိုသိမှာပါနှာခေါင်းခွဲလို့ရှိရင်ဒီဘက်ဝေါ်အထက်ကဝေါ်နေမှာလေကျွန်တော်ဟိုအားလေးတွေရှိတယ်ဟိုအထက်ကလေးတွေရှိတယ်အဲ့ဒါလို့ကြည့်လိုက်လို့ရှိရင်တေချာကြည့်လို့ရှိရင်အဲ့ဒီစိတ်ချရာခွက်ကလေးတွေခြိုက်နေတာရှင်ပေါ်မှာစိတ်တွေသွားတယ်နွားတွေဆိုသူတို့ရဲ့ခွာရလေးတွေကြောင့်တချို့နေရာလေးကအထက်ကလေးတွေဖြစ်နေတော့အဲ့ဒီနေရာမှာပတာဒဖြစ်တာရမြတ်စွာဘုရားလည်းခါနဲ့ပြောပါဒီနှာခေါင်းမှာပတာဒသောတာပတာဒဖြစ်တာမဟုတ်ဘူးတခဲနေရာတော့ကျွန်မအဲ့တော့ဒီနေရာလေးတွေမှာမြတ်စွာဘုရားသောတာပတာဒဖြစ်ပါတယ်တဲ့မြတ်စွာဘုရားပြောပါတခါဇိန်ဝါပတာဒရှာရှာဇိန်ဝါဝိညာဉ်တွေအမြဲမြာဖြစ်သောကြောင့်ဇိန်ဝါဝိထုလို့ခေါ်တယ်တဲ့မြတ်စွာဘုရားပြောထားတယ်ပင်ကြားထားတဲ့ခန်းကတွင်းရဲ့အတွင်ရှာရဲ့အလဲကြာရွံ့ညွန့်တန်တန်ရှိသောနေရာကြီးတဲ့စိန်ဝါပတာဒကျွန်တော်တို့ medical ဆရာဝန်တွေဆိုလို့ရှိရင်ကျွန်တော်တို့ဒီရှာမှာလေအရသာခံတဲ့နေရာလေသူ့ area သူရှိတာအော်ဒီနေရာလေးကအချိုးဒီနေရာလေးကအခါဒီနေရာလေးကအငတားအခါဒါဟိုနဆော့ပေါ့အငံအဲအဲ့ဒီနေရာလေးတွေရှိတယ်မြတ်စွာဘုရားဘယ်တော့တယ်ဆိုတော့ဒါတွေကိုတချို့ကြည့်လိုက်ဆိုရင်အမှန်တရားကြာရွံ့ပုံစံကြာရွံ့စရာလို့ခက်ရှည်ရှည်လေးမျိုးလို့ရှိရလေအဝိုင်းလည်းရှိတယ်ရှည်ရှည်လေးလည်းရှိတော့မြတ်စွာဘုရားအဲ့ဒါကိုပြောထားခဲ့တာဆိုတော့ကျွန်တော်တို့ကဒါလေးတွေကိုဟိုသိပ္ပံပညာနဲ့ရှင်ပြီးတော့လေ့လာကြည့်တဲ့သဘောပါဒါလေးကဟိုစိတ်ဝင်စားအောင်လို့ဒါကကာယပဒါဒလေးပြောခြင်းလို့ကာယပဒါဒဆိုတော့ကာယဝိညာဉ်တွေရဲ့အမြဲမြာဖြစ်သောကြောင့်ကာယဝတ္ထုလို့ခေါ်တယ်တဲ့အဲ့ဒီကာယပဒါဒမဖြစ်နိုင်တဲ့နေရာလေ၃နေရာရှိဇပင်ပါတယ်ဝိညာဉ်တွေပါတယ်လက်သေးခြေသေးတွေအဲ့ဒီနေရာတွေကကာယပဒါဒလို့မခေါ်ဘူးဘာလို့ဆိုတော့ဒီလက်သေးကိုအဲ့နဲ့သွားထုတ်နားတာလည်းမရှိဘူးကျင်တာလည်းမရှိဘူးဘာဖြစ်ဘူးလက်ရှိတာမှိတ်တာတယောက်ကဒီကိုယ့်လက်သေးလေးကိုအဲ့နဲ့လာထုတ်ပဲသိမယ်မသိဘူးအဲ့တော့သူ့ကိုကာယပဒါဒလို့ခေါ်ကာယပဒါဒဆိုတာကအဲ့ဒီ၃ခုကလွဲလို့ဇပင်ဝိညာဉ်လက်သေးခြေသေးတွေကလွတ်တယ်ဆိုဆိုဆိုအတီနေတော့တကိုယ်လုံး၌တဲ့နေရာအနှံ့ရှိသောနေရာကြီးကာယပတာဒါကျွန်တော်တကိုယ်လုံးမှာလေမှရေတွေက 90% ရှိတယ်တကိုယ်လုံးမှာအဲပြောရင်ရောမှာပေါ့အဲ့ဒီမှာကျွန်တော်တို့ special သူတို့ medical terms ကခေါ်တာတော့သူက tech data ဆိုတာထိတာ copper cell ဆိုတာအလုံးလေးပေါ့အဲ့ဒီ special ဥစ္စာလေးတွေရှိတယ်အဲ့ဒီကောင်လေးတွေကြောင့်ကျွန်တော်ကထိရင်ထိမှန်းသိတာအဲ့တော့မြတ်စွာဘုရားအဲ့ဒါတွေပါပြောသွားတာအဲ့တော့ဟို2500ကျော်လောက်ကမြတ်စွာဘုရားကသူ့ရဲ့တပည့်ညံ့ညာနဲ့ဓာရီဓာရီကြောင့်ဒါပေမဲ့အဲ့ဒီခေတ်ကလူတွေကိုဟာအဲ့ဒီမှာမင်းကွာအလုံးလေးရှိတယ်အဲ့ဒါလေးကနေပြီးတော့ဒါနဲ့ရှောက်ရှင်းနားမလည်တဲ့လူတွေကိုသွားပြီးရှင်းတာချိန်ကုန်မှရှိတော့မြတ်စွာဘုရားမပြောတော့ဘူးဒါပေမဲ့အခြေခံကိုတော့မြတ်စွာဘုရားပြောသွားတော့ကျွန်တော်တို့ကအခုစေပညာနဲ့လေ့လာတဲ့ခါအော်မြတ်စွာဘုရားတော်ကြီးတာဓာရီအကုန်တိတာပဲဆိုတော့ကျွန်တော်ပြောပြခြင်းအဲ့ဒီတော့မှအရေးကြီးတဲ့ဟာတရားဝတ္ထုလာပြီသာကရာဆရာတို့ကပြောထားတယ်တဲ့ရင်ကျိုင်းအတွင်းနှလုံးသားရဲ့အလဲပုံညက်ဆေးလောက်ဝင်နိုင်တဲ့တွင်းလေးထဲမှာအယောင်6မျိုးရှိတော့ဆိုတော့ဟာအဲ့တော့ကျွန်တော်တို့ကသိစဉ်ဈေးပညာရှင်တွေကနှလုံးခွဲကြည့်တဲ့အခါကျတော့အချိုက်နေတာအများကြီးပဲဒီကဆိုတော့ပုံညက်ဆေးဆိုတော့တော်တော်ပြောရခဲ့တာဒီနေရာနဲ့အချိုက်လေးတွေအများကြီးရှိနေတာအဲ့တော့ကျွန်တော်တို့သိပ္ပံပညာရှင်တွေနဲ့ဒီနင်းပေါ်ဘာသာရေးဆိုင်ရာပညာရှင်တွေတွေ့ရှိချက်ကိုတွားပြီးတော့မဖြစ်ဖြစ်အောင်အန်ဂိတ်လုပ်မယ်ဆိုလို့ရှင်တော့ကျွန်တော်အဝိုင်းနဲ့ကိုတတိကံထည့်လို့ဘယ်လိုမှမဟုတ်ဘူးအဲ့တော့ကျွန်တော်ကအလဲအလတ်ကနေပြီးတော့ကလက်ခံမှာကဟာရယဝိထုဆိုတာဟာအဲ့ဒီနှလုံးသားကြီးမဟုတ်ဘူးအဲ့ဒီနှလုံးသားထဲမှာရှိနေတဲ့ duct clean တခုကိုဟာရယဝတ္ထုလို့ခေါ်တယ်။ဒါကြောင့်မလို့ပရိသန်တွေကလလယေကြီးတည်တဲ့အခါမှာလေ duct clean ကအလုံးလုံးပါလာလို့ပဋိသန်တွေကလလယေကြီးမှာဟာရယဝတ္ထုပါတယ်လို့ပြောလိုက်လို့ရှိရင်အကုန်လုံးကရှင်းသွား။အခုလက်ရှိဆောင်တွေကသူတို့မယုံဘူးတဲ့။ကျွန်တော်အခုအကုန်သွားဖြစ်တဲ့အခါကျတော့ဗမာနိုင်ငံဆရာဝန်ဟိုအသက်ကြီးအတင်းမှာကျွန်တော်ဟောပြောဝင်လေးတခုလို့ဆရာတွေကကျွန်တော်ဗုဒ္ဓဘာသာကိုမယုံဘူးလို့ပြောင်းပြောတာ။အားကိုမနာဘူးသူကကျွန်တော်ဗုဒ္ဓဘာသာမယုံဘူးဘာလို့ကျွန်တော်ရှင်းပညာနဲ့ကြည့်လိုက်မယ်ဆိုလို့ရှိရင်ဒါရီတာရီတာတွေရတဲ့ controversy တွေတဲ့အဲ့တော့ဟိုရေးကျင်တာတွေရေးဆရာတော်တွေကသူကပြောနေတာဒီဟာတွေရေးတာတွေဘုန်းကြီးတွေရေးတယ်ဆရာမဟုတ်ဘူးဒီလိုဒီလိုရှိဒါပေမဲ့သူ့ကိုပြန်ပြီးတော့ရှင်းပြနေလို့ရှိရင်သူကနားလည်မှာမဟုတ်ဘူးလေဒါပေမဲ့ကျွန်တော်ကြုံကြိုက်လို့ပြောပြတယ်တော်တော်များများဆရာဝန်တွေခေတ်ပေါ်ဆရာဝန်တွေကဗုဒ္ဓဘာသာကိုမယုံကြည်တာဒါတွေကြောင့်အဲ့တော့ဒါတွေကိုကျွန်တော်ကသဘာဝကျလေ့လာမယ်ဆိုလို့ရှိရင်တော့ဒါရှင်းလို့ရပါတယ်သူတို့ကဘာသာရုပ်သူတို့ကဘာမျိုးလဲဘာမျိုးအဲ့တော့ကျွန်တော်နည်းနည်းလေး definition လေးဆက်သွားလိုက်ကြအောင်
အဲ့တော့ဟိုတနေ့ကလည်းကျွန်တော်ပြောတယ်လေရုပ်နဲ့ယူပါယူနဲ့ပြောတယ်ဒါကကျွန်တော်ရှင်းပြီးသားဒါလေးကိုကျွန်တော်ဖတ်လိုက်လို့ရှင်းပြီးသားပဲရုပ်ဆိုတာကစကုဝิญဉ္ဇမဆွဲကင်သေးသောရင်းမြေတောတောင်မျက်စိဖြင့်မြင်နိုင်သောအရာဝတ္ထုများဒီရုပ်ပဲဖြစ်တယ်ရူပါယုံလို့ပြောလိုက်ပြီဆိုရင်မိမိရဲ့စိတ်စစ်တသိစကုဝิญဉ္ဇတွေကဆွဲကင်မိတဲ့အခါကြလို့ရှိရင်အဲ့ဒါရူပါုံဖြစ်သွားတယ်ဒီမှာဖောင်တိန်လေးရှိတယ်ဖောင်တိန်လေးကသူ့ဟာသူနေနေတဲ့အချိန်ကမှသူ့ဟာဖောင်တိန်လေးကရုပ်ပဲကျွန်တော်ကကြည့်လိုက်လို့ဟာဘောင်တိန်လေးကအပြာလေးထင်တယ်။ဟောပြုမှာမှင်နေရှိလားဆိုကျွန်တော်ရဲ့အာရုံလေးကရောက်သွားတဲ့အချိန်မှာသူကယူပိုင်ုံဖြစ်သွားတယ်။ဒါလေးကိုပဲကျွန်တော်သိစား။ဒါကျွန်တော်မိဒီမှာတန်းစီပေါ့။နောက်တစ်ခုကကိုကာယာကြီး။ကျွန်တော်ရဲ့ကိုကာယာလေး။ပိယယုတ်တဲ့တာတယုတ်။ပိယဆိုတာရှစ်ဖွဲ့ဖြစ်တော့ပေါ့။ကျွန်တော်ထင်နေတာကစကားဖြတ်ပြော။ကျွန်တော်ခန္ဓာ၅ပါးရှိတယ်လေ။ခန္ဓာ၅ပါးမှာယူပိုက်ခန္ဓာဝေဒနာခန္ဓာသင်ညေခန္ဓာကျွန်တော်ကဒီလိုလေးမှတ်တယ်ဟောယဝတာယကွယ်လူဝင်မှုကြည့်ကြရင်ပါညာဘုရားကဒါကရူပခန္ဓာဝေနခန္ဓာသင်ညေခန္ဓာပြီးလို့ရှိရင်သင်္ခါရခန္ဓာဝิญဉ္ဇနဲ့ခန္ဓာဟဲဒီဟာကနံခန္ဓာ၄ပါးဟောဒါယုတ်အဲ့တော့အဲ့ဒီရူပခန္ဓာကိုကျွန်တော်ကထင်နေတာအစကျွန်တော်ပြောရင်ကျွန်တော်ကိုယ်ခန္ဓာကြီးကဒါရူပခန္ဓာလို့ပဲကျွန်တော်ထင်တာမဟုတ်ဘူးတဲ့ဒါကိုပြောချင်တယ်ရူပခန္ဓာဆိုတာဒီခန္ဓာကိုယ်တစ်ခုတည်းကိုရူပခန္ဓာလို့သွားပြီးကျင်မှားနေပြီဟောရူပခန္ဓာဆိုတာဒီရုပ်ကင်မကသေးဘူးပါသေးတယ်အဲ့ဒါကိုမှရူပခန္ဓာလို့ခေါ်တယ်အဲ့တော့ကျွန်တော်ကတေချာပြန်ပြီးတော့လေ့လာတဲ့အခါကျတော့ကျွန်တော်ရဲ့အဲ့ဒီကိုယ်ခန္ဓာကြီးကိုပိယယုတ်လို့လည်းခေါ်တယ်တာတယုတ်လို့ခေါ်တယ်ပိယဆိုတာကချစ်ဖွဲ့သောတာတဆိုတာကနှစ်သက်ဖွဲ့သောပေါ့အဲ့တော့ပိယဆိုချစ်ဖွဲ့ဖြစ်သောအဲ့တော့ဒီပိယဆိုတဲ့ပါဠိစကားလုံးလေးပါလာတော့ကျွန်တော်တို့ကပါဠိတွေလေ့လာလို့ရှိရင် example လေးနဲ့လေ့လာတယ်လေဒီမှာမြင်ဆိုလို့ယဉ်နေပိတာပိယဝါစာဆိုတာပြည့်တယ်လေအာချစ်ဖွဲ့သောစကားကိုဆိုတတ်တယ်ဒီလူကတော့ပိယဝါစာရှိလိုက်တာအဲ့လိုပြောလို့ပြောတယ်အဲ့တော့ပိယဆိုတာချစ်ဖွဲ့သောချစ်ဖွဲ့သောပိယဝါစာဒါရမလို့ကျွန်တော်ကပိယစကုတဲ့ချစ်ဖွယ်သောအကြီးတဲ့ချစ်ဖွယ်သောအကြီးဆိုတာကဒါပါဠိနဲ့စကားပြောတော့ခုခေတ်ပေါ်ဆရာဆရာကြီးဆရာတဲ့ပါဠိနဲ့တည်တာမျက်စီချင်းစကားပြောတယ်တဲ့တော့ဟုတ်တယ်လေပိယစကုဆိုတာမျက်စီချင်းစကားပြောတာလေချစ်ဖွယ်တဲ့အကြီးချင်းဖလဲနေတာပေါ့တော့ဒီဓမ္မမိတ်ဆိုလည်းပိယစကုငငယ်တော့ရှိကြမှာပေါ့တော့အာရှိကြတော့ဟုတ်တယ်လေအဲ့တော့ဒီပိယစကုဆိုတာကဒါအခုခေတ်ပေါ်အနေနဲ့ပြောရင်ဒါမျက်လုံးချင်းစကားပြောတယ်လို့မအားလို့ညာလို့ပိယစကုအဲ့လိုလေးမှတ်လိုက်လို့ရှင်ပါဠိစကားလုံးတွေကပိုမှတ်မိတယ်အပိယဆိုတာချစ်ဖွယ်တော်လို့သွားချက်ထားလို့ရှိရင်ခဏလေးမေ့တော့အဲ့တော့ပိယဝါစာတို့ပိယစကုတို့အဲ့လိုလေးပြောလိုက်လို့ရှိရင်ကိုယ်ကမှတ်မိသွားတော့တခါပိယရဲ့အတိတ်ပြန်တက်မာတယ်ဒါထားတော့တာတဆိုတော့ချမ်းသာဘွယ်တာယာဘွယ်ဖြစ်တော့တဲ့တာယာဘွယ်ဖြစ်တော့မှတ်ထားပါသနဲ့မတာယာနဲ့လေတာတဆိုတာယာဘွယ်ဖြစ်တော့မှကျွန်တော်တို့ဟိမာလေးယားဘက်မှာအိန္ဒိယပြည်မြောက်ဘက်မှာကျွန်တော်တို့ဒီဟိမန္တာတောင်တွေရှိတယ်လားအဲ့ဒီမှာကျွန်တော်တို့တောင်တွေမျိုးရှိတယ်အဲ့တချို့တောင်တွေကိုတာတာဂီတိတောင်လို့ခေါ်တယ်အဲ့ဒါလေးစကားဆက်လို့ကျွန်တော်ဟောဓမ္မမိတ်ဆိုတဲ့ HMB အောင်လေဝိထုလေးတစ်ခုကျွန်တော်ပြောပြချင်လို့စိတ်ဝင်စားဖို့ကောင်းတယ်တာတာဂီတိတောင်ဆိုတာရှိတယ်ကျွန်တော်တို့အဲ့ဒီအိန္ဒိယပြည်မြောက်ဘက်မှာအဲ့ဒီတောင်တွေမှာကကျွန်တော်တို့နတ်ဘလူးတွေနေကြတာပေါ့နတ်တွေပေါ့မြတ်စွာဘုရားကဘုရားဖြစ်ပြီးတော့ခွန်ရရဲ့ခွန်ဌာနမှာနေတယ်လေ52ခုရဲ့နေပြီးတဲ့ခါကျတော့တရားဟောမယ်လို့ကြည့်လိုက်တဲ့အခါမှာမိဂရာဝုံတော်ကိုကျွန်တော်မြတ်စွာဘုရားကြွလာတယ်ဓမ္မရှင်တို့အကုန်တည်ပြီးသားမိဂရာဝုံမိဂရာဝုံတော်ကိုကြွလာတယ်ပြင်စိုးရိမ်ငါးဦးကရှိတယ်အဲ့ဒီမှာသူကတမဆက်ကြောင်ဆက်ဟောတယ်မြတ်စွာဘုရားရဲ့သက်တမ်းတစ်လျှောက်မှာဆဆချင်းဟောတဲ့တရားတော်တမဆက်ကြောင်တမဆက်ကြောင်တရားကိုပြင်စိုးရိမ်ငါးဦးကိုဟောတော့ကွန်တညာဝပဘတ္တမဟာနန်အတ္တိအဲဒီ၅ယောက်ကို၅ဦးကိုဟောတဲ့အခါမှာမြတ်စွာဘုရားကကွန်တညာအရင်သောတာပန်ဖြစ်တယ်နော်ပြီးတော့မှအနတ္တလက္ခဏာတုတ်ကိုဟောတော့မှတရပိတိရဲ့ယဟန္တာတွေဖြစ်တယ်ထားတော့ဓမ္မစကြာကိုဟောတဲ့အခါမှာအရှင်ကွန်တညာအဲ့ဒါလေးကျွန်တော်ပြောပြခြင်းလို့ကွန်တညာအရင်ဆုံးသောတာပန်ဖြစ်တော့မြတ်စွာဘုရားရဲ့သာသနာတော်မှာပထမဦးဆုံးအရိယာဖြစ်သည့်ပုဂ္ဂိုလ်သည်ကုန်တင်ညာတောင်းဆိုရင်တည်းရယဟနာဖြစ်တော်လဲသူအရင်ဖြစ်တဲ့ကြောင့်မလို့မြတ်စွာဘုရားရဲ့သာသနာတော်မှာဖျားပြီးလို့ရှိရင်ဝါအကြီးဆုံးသည်ကုန်တင်ညာအဲ့ဒါလေးတော့ကျွန်တော်မှတ်ထားကုန်တင်ညာအဲ့တော့ကုန်တင်ညာကိုဓမ္မစက်တာတရားဟောတဲ့ခါမှာရှင်ကုန်တင်ညာသောတာပန်ဖြစ်သွားတဲ့အခါကြတော့
လာပြီးတော့တရားနာနေတဲ့ဆက်ကြော်လာတိုက်တောင်းကတခြားခြားသောဟိုးဆက်ကြော်လည်းနတ်ဒီပြမာလေးလာတဲ့အခါမှာသူတို့ရဲ့ရှစ်ကတိသူတို့ကတရားထူးကြသွားတယ်နတ်ဒီကလူစဲကတူပဲရှိတာမလီဆက်ဆက်ပါပါတရားရှစ်ကတိကနတ်ပြမာလေးရောက်သွားအဲ့ဒီအထဲမှာကျွန်တော်တာတာဂီရိနတ်ဆိုတာအဲ့ဒီဟိမာလယကတောင်တောင်မှအုပ်ဆိုးရတဲ့နတ်တပါးကလည်းလာပြီးတော့တရားနာနေတာနာနေတော့သူကစိတ်တရားကြောက်ကြည့်ရဲ့ကြောင်တရားနာတဲ့အခါပြည့်စာတင်တဲ့အခါပြည့်ဘာဖြစ်စိတ်ကလေးကိုငြိမ်အောင်ထားမှအဲဒီဟာပြီးလို့ရှင်တော့ငါတို့တီးပရိတ်မှာတော့ငါဘာလို့တွေ့ရင်ကောင်းလဲပတ်စည်းလာနေရင်ပြောနေတာတွေအလကားပဲနားလည်းမဝင်ဘူးပြောပြန်ငါအိုးဒီခွက်ဒီဆေးရအောင်မယ်ပြီးလို့ရှင်ပုံနေတဲ့ဟင်းတွေငါဓမ္မမရှိလို့ခွက်ကလေးနဲ့ထည့်ပေးအောင်မယ်လို့သွားစဉ်းစားနေရင်ကျွန်တော်ပြောနေတာတွေအလကားပဲဆိုရတဲ့သဘောကစောင်းပြောတာမဟုတ်ဘူးနော်အဲ့ဒါကြောင့်ဘာပဲပြောပြောတဲ့အာယုံလေးစိုက်ဖို့ကအရေးကြီးတယ်တဲ့နော်အဲ့ဒါလေးကိုကျွန်တော်ပြောတယ်အဲ့တော့တာတာခိရိနတ်ကသူနဲ့အမနာခင်နဲ့ဧမာဝတ္တနတ်ကိုချစ်သလားဆိုပြီးပြိတ္တာကျမှသူကနတ်တကိုးနဲ့ရှောက်ကြည့်မတွေ့ဘူးသူကဒီကောင်ဘယ်ရောက်နေလဲမသိဘူးဒီလောက်တောင်မှတန်ဖို့ရှိတယ်ဒီဒီလောကကြီးမှာတာမန်တဝန်တော်ဘုရားပို့တရားတွေဟောနေတာဒါပေမဲ့သူကိုယ်တိုင်ကလည်းပဲအဲ့လိုစိတ်တည်နေတယ်သူကလည်းဘာမှမဖြစ်ဘူးဒါဆိုသူငယ်ချင်းစိတ်ကူးနေလားသူကတခါလူတွေကတဘောကလေကို့အကြောင်းကိုကို့လူတွေကစိတ်မဝင်စားဘူးသူများအတွက်ပဲဟောဟေးဒီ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 ဟေမာဝတ္တဆိုတဲ့နတ်ကဘယ်ရောက်နေလဲမသိဘူးဗောအဲ့သူကဆိုတော့အော်ဟေမာဝတ္တနတ်ကလည်းပဲဒါလေးကိုလည်းလည်းလေ့ရှင်းလိုက်ဟေမာဝတ္တနတ်ကလည်းပဲအဲ့ဒီဟိမာလယကတောင်းနေမှာဒီနေ့ထူးထူးခြားခြားတဲ့ပြန်ပန်းမယ်ညာယာတိမဟုတ်ဖက်နဲ့အကုန်ပွင့်နေတာမြတ်စွာဘုရားတမစ္ဆေချာဟောတော့အဲ့ဒီတစ်ပင်နေရပါဆာမြတ်စွာဘုရားကိုအယိုတည်ပြင်းတယ်ပန်းပွင့်နေပွင့်တာဟာတည်ပြီးတော့ငါတခါမှမကြုံဘူးတဲ့ဟိမာဝဒနတ်ကဒီလောက်တောင်ပျော်စရာကောင်းတာအနတ်အသက်တွေတော့ပွင့်ကြရင်ပြီးတော့ငါတင်ငယ်ချင်းတာတာကြီးကြီးဖဲသွားနေတယ်ဘုကောလည်းစဉ်းစားနေဘူးလားအဲ့တော့ဟိမာဝဒကလည်းကောင်းကင်ကနေပြီးတော့သူ့တင်ငယ်ချင်းကိုလာလိုက်ရှာတယ်တာတာဂီရီကလည်းလိုက်ရှာတဲ့အခါမှာအိန္ဒိယပြည်ရာဇယုံမြို့မှာနှစ်ကောင်သွားတွေ့တယ်လေထဲမှာဟာတာတာဂီနီနင်ဘယ်သွားနေလဲငါတို့ဟိုလောကကြီးမှာတမန်တော်ဘုရားဖျားပွန်းတော့ဓမ္မဆရာတရားဟောနေတယ်ဖျားပွန်းနေတယ်နင်းလျှောက်ပြီးတော့အလေလိုက်နေတယ်ငါလည်းနင်းကိုလိုက်ရှာနေတာတဲ့တော့ပျော်ကြကောင်းတဲ့ချိန်မှာနင်းလွတ်သွားပြီတဲ့တာတာဂီနီလာပါတဲ့ငါတို့လည်းပြောမဟုတ်ဘူးဖျားစီသွားမယ်လိုက်ခဲ့ပါတဲ့တာတာဂီတိကဟိမာဝတ္တကိုခေါ်တယ်သူကတကယ်ဟိုတရားနာထားတဲ့ပုဂ္ဂိုလ်သူကမနာသေးဘူးဆိုတော့ဟိမာဝတ္တအဲ့ဒီမှာမေးတာတာတာဂီတဲ့လောကကြီးမှာကိုယ့်ကိုဖျားလို့ပြောနေတဲ့လူကအများကြီးတဲ့ငါအယုံကြည်မရှိတဲ့ဟိုကျွန်တော်ကလောကမှာလေကိုယ့်ကိုတော်တာမှဖြစ်နေပြီငါပြန်ပြန်ရနေပြီအဲ့ဒါလေးအများကြီးရှိတယ်လို့ဟိုကလည်းပြောတယ်ငါမယုံနိုင်ဘူးတဲ့မင်းပြောနေတဲ့တမန်သဗ္ဗုဒ္ဓဖျားဆိုတာဘယ်လိုဂုံနေရှိတယ်လဲငါ့ကိုပြောစမ်းနေအဲသူကတေချာစစ်စစ်တော့သူကပြောတာဟဲ့မြတ်စွာဘုရားဆိုတာအရဟံဂုံတော်ရှိတယ်တမန်တမန်တော်သူအဲ့ဒီမှာသူကပြောတယ်အဲ့တော့နာချင်းချင်းပြောနေတော့ရာဇဂျိုပြည်အောက်မှာနော်အဲ့ဒါလေသိစိတ်ဥစားကိုကောင်းရာဇဂျိုနာဘုဒ္ဓတန်လည်းရတယ်ရာဇဂျိုပြည်မှာအဲ့ဒီမှာတထေးကလမာလေးတယောက်ရှိတယ်ကာလီတဲ့ဘုနာမရလေကလမာလေးသိတဲ့ကြည့်မှမထင်သေးဘူးဘာဆိုတော့ကလေးပြီကကလမာလေးတွေကအသက်73လေးနှစ်ဆိုသူတို့ကိုလင်းပေးစားလိုက်တာဆိုတော့ तू ကပထမဦးဆုံးသားဦးကိုလေးလက်ဝင်နဲ့အဲ့တော့အခါကျတော့ तू ကဝရန်တာကိုထွက်ပြီးတော့ရက်တောင်လေးတစ်ဖြတ်ဖြတ်နဲ့ तू ကလှုပ်နေတဲ့အခါမှာနားထဲမှာအတန်နေကြားတယ်။ဟာဒီပြောရဲဆိုအာယုံဆက်လိုက်တော့ तू ကလူဒီမှာနတ်တရားဆိုပါဠိလိုပြောနေကြတယ်။ဒါပေမဲ့ तू ကနားလဲတယ်။ဘာဖြစ်လဲဆိုတော့ तू ကိုလေးလက်ဝင်ဆောင်နေတဲ့ကလေးကနည်းနည်းရရပုံကောမဟုတ်ဘူး။မဟာသာဝကကျွန်တော်ဟိုဟာရမယ်အေတထက်ရမယ်သားကိုဝင်းနေတော့အဲ့ဒီသားရဲ့တကိုးအိတ်ဒီပါကြောင့်ဟိုပါဠိလိုပြောတော့သူနားလေတာအဲ့ဒီအချိန်မှာသူကဒိဗ္ဗသောတညာရတယ်လို့ပြောလို့ရတာပေါ့အကုန်များကြားနေတော့သူအာယုံဆိုင်တယ်ဘာလို့ပြောရမလဲဟိုတယောက်ကနတ်ကဟိုတယောက်ကမေးဟိုတယောက်ကလည်းပြန်ပြောတော့သူအားရလေးကိုအာယုံဆိုင်ပြီးတော့လေဘာမှမစင်စားဘူးနော်တီဖော်လို့ဒီတီဘရိတ်လို့ကတော့မစင်စားဘူးသူအဲ့မှာနားထောင်နေတဲ့အခါမှာအဲ့ဒီမှာသူကအာယုံနေကြိုက်ပြီးတော့သူကသောတာပန်ဖြစ်သွားတယ်နားထောင်နေတယ်အဲ့ဒါကြောင့်ကျွန်တော်ပြောချင်တာလေလူပုဂ္ဂိုလ်တွေအမျိုးသမီးတွေတဲမှာပထမဦးဆုံးတရားထူးရတာကာလီကလမနားတိထားရမယ်နောက်တစ်ခုကသူကအေတတဲ့ရတဲ့အထက်မှာ
ဖရာပြောတဲ့တရားကိုကိုယ်တိုင်နားမထောင်နဲ့တဆင့်စကားကြားပြီးတောတာမှဖြစ်တာသူကအဲ့ဒါအေးတည်းရဒါကြောင့်မလို့သူ့ရဲ့ကိုယ်ဝင်ဆောင်နေတဲ့အဲ့ဒီကလေးကကြည်လာတဲ့အခါကျတော့အရှင်သောနကုံဒသူကအတန်ကဘလောက်ကောင်းတယ်လဲဆိုရင်မြတ်စွာဘုရားပြီးရင်အတန်ဩစာကောင်းတဲ့အထဲမှာဒီတည်းရတယ်အဲ့ဒီကာလီမရဲ့တာသောနကုံဒအရှင်သောနတော်မဟာတာဝကအဲ့ဒီခါကသူကတရားဟောလို့ရှိရင်လည်းမြတ်စွာဘုရားပြီးရင်သူပဲသူပြောလိုက်လို့ရှိရင်မြတ်စွာဘုရားလိုပဲအတန်ဩစာကောင်းတဲ့ထန်ကတိုင်းကြားတယ်ပြောလိုက်လို့ရှိရင်တိတ်ပြီးတော့တော်လွန်လို့သူ့ကိုမြတ်စွာဘုရားအင်တာနက်ပေးရတယ်အဲ့သောနကုံဒဆိုတဲ့ဒီသရေသားလေးရဲ့အရှင်ကြောင့်ကာလီမာလေးဟာနတ်တွေပြောတော့နားထောင်လို့သောတာပန်ဖြစ်သွားတော့အဲ့ဒီကာလီမာလည်းပဲအေတတက်ရတယ်လူပုဂ္ဂိုလ်တွေထဲမှာပထမဦးဆုံးမြတ်စွာဘုရားရဲ့တရားတော်တွေကိုနားပြီးတော့ဟိုတဆင့်ကြားပြီးတော့သောတာပန်ဖြစ်တယ်နောက်ပြီးတော့အမျိုးသမီးလူပုဂ္ဂိုလ်တွေထဲမှာလည်းပဲသူကပထမဦးဆုံးသောတာပန်ဖြစ်လို့အေတတက်ရတယ်ဒါကြောင့်မလို့ဓမ္မမိတ်ဆွေတို့ကျွန်တော်ပြောရမလားကာမဝဆ54ပုံကိုเอเดเดยาได้หลูดิสรุปเราก็ပြောတော့47နဲ့73အားလုံး54လေ47ဆိုတာကယဟန်ဘိက္ခုတွေယဟန်ဘိက္ခုတွေဒီဘက်ကဘိက္ခုနီမတ်ကျွန်တော်အဲ့လိုပြောတော့ဒေါ်ဆူဆူလာမနေကျွန်တော်ပြောတယ်ကျွန်မစာအုပ်ထဲမှာဖတ်ဘူးတယ်เอเดเดยาက54ဦးတည်းများတယ်ဆိုတာဟုတ်တယ်လားဟုတ်တယ်ဒေါ်တိတိဒေါ်ဆူဆူပြောတာလည်းမှန်တယ်ဒါကျွန်တော်ပြောခဲ့တာကယဟန်ဘိက္ခုက42ဦးယဟန်ဘိက္ခုနီမ73ဦးလူပုဂ္ဂိုလ်တွေတည်းမှာယောက်ျားက20မိန်းမက20ယောက်ျားက10ယောက်မိန်းမက10ယောက်သူတို့ကလည်းအေတတက်ရတယ်အဲ့ဒီမိန်းမ10ယောက်ထဲမှာကာလီမလည်းပါတယ်ဒါကြောင့်ဓမ္မမိတ်ဆွေတို့ကျွန်တော်ပေးထားတဲ့စိတ်ပိုင်းဆိုင်ရာအဝါ section မှာအဲ့ဒီသောနာကုံနာနဲ့ကာလီမအကြောင်းပါတယ်အဲ့ဒီတည်းရတယ်ကျွန်တော်ပြန်ပြီးတော့ဖတ်မယ်ဆိုလို့ရှိရင်အဲ့ဒါစိတ်ဝင်စားဖို့ကောင်းတာကဒေါ်တဆိုးဆိုးပြောရတယ်ဟုတ်တယ်ဒါပေမဲ့ကျွန်တော်က54ကိုယူတာကယဟန်ဘိက္ခုယဟန်ဘိက္ခုနီမဒီကအဲ့ဒီတည်းက50ကျောင်းဆို54ကိုကျွန်တော်အဲ့လိုမှတ်တာဒါပေမဲ့လို့လူပုဂ္ဂိုလ်တွေကိုကျွန်တော်ထည့်မပြောတဲ့အတွက်ကြောင့်မလို့ဒေါ်ဆိုးဆိုးကကျွန်မသိတာကတော့တဲ့ဟိုအဲ့ဒီတည်းရပါလား54ဦးထက်များတယ်တဲ့ဟုတ်တာပေါ့အကုန်လုံးစုပေါင်းလိုက်လို့ရှိရင်84ယောက်လုံးရှိတာအဲ့ဒီတည်းအဲ့ဒါကိုပြောတာလေအဲ့တော့ဒီလူပုဂ္ဂိုလ်တွေမှာအဲ့ဒီကာလီမလည်းပဲသောတာပန်ဖြစ်ပါတယ်ကျွန်တော်တည်ခါဖို့လေအဲ့တော့တာတာဂီကြီးနဲ့ပတ်သက်လို့အဲ့ဒါသုတ်တန်ဒေသနာတွေမှာအဲ့ဒါဒါကြောင့်မလို့မဟာစီရှာတော်ဘုရားဟေဘဝတသုတ်တန်ဆိုတာပြီးတော့စာအုပ်ထုတ်ခိုင်းအဲ့ဒါအဲ့ပြီးတော့စိတ်ဝင်စားတော့ကဖတ်ကြည့်ရလေအဲ့ဒါဟိုကြုံကြိုက်တော့အဲ့ဒီကာလီဆိုတဲ့အကြောင်းကိုလည်းကျွန်တော်တို့စိတ်ပိုင်းဆိုင်ရာမှာအစ်တက်ရတဲ့လူတွေစင်းရင်ထဲမှာသူပါတယ်သူ့ရဲ့သားလည်းပါတယ်အဲ့ဒါလေးကိုတည်အောင်ပြောတော့ကျွန်တော်တီးဘရိတ်လေးခဏယူမယ်တိတ်အကြာကြီးတော့မယူတော့ဘူးတော့တိတ်နောက်ကြမှာဆိုတော့ဟုတ်ကဲ့